Estoy grabando. ကျွန်တော်တို့ကနိုင်ငံရေးကျင်းနာများအကူအညီဆောင်ရွက်ခြင်းအဖြစ် AAP လို့ကျွန်တော်တို့အလိုအပ်ပါပါတယ်။အဲ့ဒီအပြင်ရည်ပြီးတော့ကျွန်တော်လာရောက်ပြီးတော့တောင်ဝင်တက္ကသိုလ်မှာလူခွင့်ဆိုင်ရာအသိပညာပေးဆွဲလူပွဲလာရောက်ကျင်းပပေးတာပါ။ဒါကျွန်တော်တို့အသိအကြောင်းကိုအနေနဲ့မိတ်ဆက်ပေးခြင်းပါတယ်။ကျွန်တော်တို့ AAP က2009မတ်လ23ရက်နေ့ထိုင်းနိုင်ငံလဲဆောင်လို့ပါစပြီးတော့တည်ထောင်ခဲ့ပါတယ်။စတည်ထောင်တဲ့အချိန်တုန်းကကျွန်တော်တို့မြန်မာနိုင်ငံအတွင်းမှာရှိတဲ့နိုင်ငံရေးကျင်းနာတွေအားလုံးလူမျိုးရေးနိုင်ငံရေးကျင်းနာတွေအချင်းအောင်တွေမှာရှိနေတဲ့နိုင်ငံရေးကျင်းနာတွေသုံးသိက္ခာရှိရှိနေအသက်ရှင်လက်တည်နိုင်တယ်။နိုင်ငံရေးကျင်းနာတွေအချင်းအောင်တွေကတွန်းတောလာပြီးတဲ့အခါသူတို့ဝင်တဲ့အချိန်မှာသုံးသိက္ခာရှိရှိနေလက်တည်နိုင်တယ်ကျွန်တော်တို့နိုင်ငံဒီမိုကရေစီရရှိခြင်းစတဲ့ဒီသတင်းတွေကျွန်တော်တို့တည်ထောင်ခဲ့ပါတယ်။ဒီနေ့ဆိုလို့ရှိရင်18နှစ်ကျော်18နှစ်အချိန်ကာလကိုကျွန်တော်တို့ရောက်ရှိနေပါပြီ။အဲ့လိုကျွန်တော်တို့အသိကိုတည်ထောင်ပြီးရတဲ့အခါမှာတော့ကျွန်တော်တို့နိုင်ငံအပြောင်းအလဲအတွက်ကျွန်တော်တို့ကိုယ်စွမ်းဉာဏ်စွမ်းရှိရတာကျွန်တော်တို့ကြိုးစားပြီးတော့လှုပ်ရှားဆောင်ရွက်ခဲ့ကြပါတယ်။ကျွန်တော်တို့အသိကိုဘယ်သူတွေနဲ့တည်ထောင်ခဲ့လဲဆိုတော့အဝါရှိတဲ့နောက်ပိုင်းစီရင်ုံကြီးတော်ဝင်ရဲ့နောက်ပိုင်းမှာနိုင်ငံရေးထုတ်ရှားဆောင်ရွက်ရေးနဲ့အချင်းအောင်ရောက်ခဲ့တဲ့နိုင်ငံရေးအချင်းအောင်ဟောင်းနေစုပြီးတော့ကျွန်တော်ထိုင်းနိုင်ငံရဲ့ရောက်ခဲ့မှာတည်ထောင်ခဲ့ခြင်းဖြစ်ပါတယ်။အဘိဓုနိုင်ငံရေးအချင်းအောင်ဟောင်းကထိုင်းနိုင်ငံရဲ့ရောက်ခဲ့တဲ့ရောက်သွားခဲ့ခြင်းပါ။အဲ့ဒီအချိန်ကြီးကာလနဲ့1990နောက်ပိုင်း2009မတိုင်တဲ့အချိန်ကြီးကျွန်တော်တို့နိုင်ငံရေးအချင်းအောင်ရဲ့အချင်းအောင်တွေကလွတ်မြောက်ပြီးတဲ့အခါစစ်ထောက်တိုင်းတွေရဲ့နောက်ကနေပြီးတော့အချင်းချင်းကပ်ပါပြီးတော့ကျွန်တော်တို့ဘာမှတွေ့မရဘူးကျွန်တော်တို့ကိုဗီဒီယိုဆိုတဲ့နှောင့်ယှက်ခံထားခဲ့တာပညာရေးအကျမ်းပါရေးဥပဒေစည်းအဝေးဘာတစ်ခုမှကျွန်တော်တို့လွတ်လွတ်လပ်လပ်နဲ့ကျွန်တော်တို့လုပ်ခွင့်မရခဲ့ပါဘူးအဲ့လိုမျိုးလုပ်ခွင့်မရခဲ့တဲ့အတွက်ကြောင့်ဗမာပြည်ထဲမှာဆက်နေလို့ရှိရင်နောက်တစ်ချိန်ကျင်းနောက်တစ်ချိန်ပြန်ရောက်မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့လူလူလတ်လှူရှာခွင့်ရှိခဲ့တဲ့ငယ်သက်တွေကလည်းကျွန်တော်တို့ဖြစ်ပြီးတိတ်ဆောင်ကြပါတယ်။အဲ့လိုတိတ်ဆောင်နေတဲ့ကျွန်တော်နိုင်ငံရေးကျင်းနာဟောင်းကိုစုပြီးပြီးတော့ကျွန်တော်ဒီဒီလို့ခေါ်တဲ့နိုင်ငံရေးကျင်းနာများကိုဆက်ရောက်ပြီးတင်းကိုစပြီးတော့တည်ထောင်ခဲ့ပါတယ်။တည်ထောင်ပြီးတော့ကျွန်တော်တို့တိုင်းပြည်ပြောင်းလဲတဲ့နိုင်ငံကအဝေးဝါးနေတဲ့ဖိတ်ဆက်တယ်ကျွန်တော်တို့ဒီလန်မျိုးစုံနဲ့လှူရှာဆောင်ရွက်ခဲ့ကြတယ်2013ခုနှစ်မှာကျွန်တော်တို့ပါတီရဲ့ကိုစတင်ပြီးတော့ကျန်တဲ့ဝင်ရောက်ခဲ့ပါတယ်။ဝင်ရောက်ခဲ့တဲ့အခါမှာတော့ကျွန်တော်တို့ဥသိမ်းစိန်ဆိုတာတစ်ခါတော့လည်းကျွန်တော်နိုင်ငံရေးကျင်းနာလွတ်လပ်ရေးအတွက်ကျွန်တော်တို့အစွမ်းရှိတဲ့လောက်ကျွန်တော်ကြိုးစားပြီးတော့လှူရှာဆောင်ရွက်ခဲ့ကြပါတယ်။ဒီဘက်ကပိုင်းမှာတော့ကျွန်တော်တို့ပုံစံကြောင်းသားလို့ကျွန်တော်တို့ကဘယ်လိုဥတီချက်တွေကြောင်းသားလဲဆိုတော့နိုင်ငံသားအားလုံးနိုင်ငံသားနဲ့နိုင်ငံရေးအခွင့်အရေးအပြည့်အဝရရှိပြီးဆိုတဲ့ဥတီချက်ကိုကြောင်းပြီးတော့ကျွန်တော်တို့လှူရှာဆောင်ရွက်ခဲ့ကြပါတယ်။အဲ့တော့အခုဒီလိုလှုပ်ရှားဆောင်ရွက်နေတဲ့ဆိုတဲ့ခါကျတော့ကျွန်တော်တို့ကနိုင်ငံရေးကျင်းနာရေးအကျဉ်းအောင်ရမှာမရှိတော့ဘူးလားမဟုတ်ပါဘူးနိုင်ငံရေးကျင်းနာ40ကျော်အကျဉ်းအောင်တွေမှာအရှိန်ချစ်ပြီးရှိနေပါလိမ့်မယ်နိုင်ငံရေးပြစ်မှုတွေနဲ့တရားရေးဆိုင်ရာတွေနဲ့လက်ရတော့အကျဉ်းအောင်တွေအကျဉ်းအောင်တွေအိမ်ကအတရားနေလို့တရားရေးဆိုင်ဆိုင်ရာတွေနိုင်ငံရေးပြစ်မှုတွေနဲ့တရားရေးဆိုင်ရာတွေလက်ရတော့ရှိနေပါလိမ့်မယ်လက်ရှိအချိန်မှာကျွန်တော်တို့ဒီလိုမျိုးတွေလှုပ်ရှားဆောင်ရွက်ခဲ့တယ်ဒီနည်းနဲ့ရောက်လာတဲ့အခါမှာလည်းကျွန်တော်တို့တက်နိုင်တဲ့အောင်ကျွန်တော်တို့စွမ်းတလောက်ကျွန်တော်တို့လှုပ်ရှားဆောင်ရွက်ခဲ့တယ်နောက်ဒီလိုမျိုးလူ့ဘဝကြီးအဖြစ်များလည်းသူတို့ပဲတက်ကူတော်လိမ့်ပါတော့ဒါဒုတိယအကြောင်းပါကျွန်တော်တို့ဘကိုးတိုင်းနဲ့ပါဘကိုးတက်ကူပါကျွန်တော်တို့ဇူလိုင်လလုံးကဘကိုးတက်ကူပါအခုလိုပဲကျောင်းသားကျောင်းသူတွေလူ့ဘဝကြီးဆိုင်ရာအဖြစ်များလည်းသူတို့ပဲဆိုပြီးတော့ကျွန်တော်တို့လုပ်ခဲ့ပါတယ်အဲ့ဒါပြီးသွားတဲ့အခါမှာတော့ရှစ်လပိုင်းနဲ့ခုလပိုင်းလာဘဘူးတိုင်းထဲမှာရှိတဲ့မြို့တွေရှစ်မြို့တွေဒီပေါင်းတဲ့ဇီကုန်၊တရားဝင်၊တောင်ဝင်ဖြူ၊ညောင်နေတဲ့အကူဒီရှစ်မြို့တွေမှာရှိတဲ့ခက်တန်းကျောင်း53ကျောင်း၊ကိုပိုင်ကျောင်း5ကျောင်းနဲ့အားလုံးပေါင်းကျွန်တော်တို့53ကျောင်းကိုအသိပညာပေးဆွေးနွေးပွဲလုပ်ခဲ့ပါတယ်။ရှစ်ကျန်း9ကျန်း10ကျန်းကျောင်းသားကျောင်းသူတို့ကျွန်တော်ဆွေးနွေးပွဲလုပ်ခဲ့ကြတယ်။အဲဒီအိမ်မှာတစ်ခါကျွန်တော်တို့17လပိုင်းကတော့တောင်ရှိခရိုင်ထဲမှာရှိကျောင်းပေါင်း26ကျောင်းပေါင်းလို့
ဒုက္ခဆရာဖြစ်နေတာလေဆိုလိုပဲပေါ့တရားကြောင်းတာကြောင်းလို့ကျွန်တော်တို့ကျင်းပါတယ်အဲ့တော့အခုကျွန်တော်တို့ဒီတောင်းတမှာတော့ကျွန်တော်တောင်းဆုတဲ့လူဒီပညာတတ်လို့ကုသရာတတ်လို့ပညာရေးခေါ်လေဒီလေးကြောင်းတယ်ဒီမှာရှိတဲ့အနာထားတဲ့ကြောင်းလေးကြောင်းပါကျွန်တော်တို့ဒီကပန်းနဲ့ဟာတဲ့အပတ်ပါတယ်ကျောင်းရှိကျောင်းတို့ဒီပညာဆိုလိုပဲကျင်းပါတယ်အဲ့ဒီလိုကျင်းပမှုရလို့ပါဒီလိုမျိုးနဲ့ကျွန်တော်တို့ကြားနေတာတော့မဟုတ်ပါဘူးကျွန်တော်တို့အစိုးရအဖွဲ့ကကျွန်တော်တို့စကားပြောရင်ကျွန်တော်သက်ဆိုင်တာဘာမှမပတ်ချင်ဘူးကျွန်တော်တို့ဆရာဆရာမကြီးနဲ့ကျွန်တော်တို့စကားပြောရင်ပြောလို့ဆရာဆရာမကြီးနဲ့ပြည့်ချက်အစိုးရရဲ့တိုင်းပြည်တိုင်းအစိုးရအဖွဲ့ပတ်မှုနဲ့ကျွန်တော်တို့ဒီဆွေးနွေးပွဲတွေကြားရပြီးတော့ကျင်းပမှာတော့အဲ့တော့ဒီလိုဆွေးနွေးပွဲတွေကျင်းပမှာဒီလိုရဲ့ဒီဒီပညာတက်တော့ဘာမှမကြောက်တက်ဆိုင်ရဆရာဆရာမတွေအားလုံးအခုလူတို့ခမ်းမတွေကိုကြောက်နေတယ်။ကျောင်းသားကျောင်းသူတွေအားလုံးကိုကျေးဇူးတင်ပါတယ်။ဒီမှာတော့ကျွန်တော်တို့ဧည့်သည်တွေခေါ်လာရှိပါတယ်။တောင်ဝင်မျိုးတွေတက်နေတာဖြစ်တော့ကိုယ်စလဲဥပမခကျွန်တော်တို့ဖိတ်ကြားထားပါတယ်။ဥပမခလည်းတော့ဒီလိုနဲ့စကားလေးတွေပြောတော့ပါတယ်။ဒီမှာတရားဝင်ရဲ့တရားဝင်တွေလမ်းလူခွဲချတာဥဆိုင်ထောင်းအောင်လို့တော့ကျွန်တော်တို့အမြဲတမ်းလိုက်လိုက်ပြီးဆောင်ရွက်ပြီးတဲ့88ဒီမင်းကြီးတွေကိုလည်းလူ့အဖွဲ့တွေဘကူကအဖွဲ့သားတွေကျွန်တော်တို့ဒီမြန်မာလို့ကျေးဇူးတင်ပါတယ်ဒီလိုဘွေးလေးတရားဝင်တွေကျွန်တော်တောင်းပန်သွားနေပြီးတော့ဥပပေါင်းပါဝင်ဆောင်ရွက်မှု1နေမှာကျွန်တော်တို့ဒီဆောင်ရွက်ပွဲကြရမှာဒီလိုစီစဉ်ကြမှာနေကျွန်တော်တို့ဆောင်ရွက်လို့ရမှာကျွန်တော်တို့ကအထူးပြုကြပြီးစူးစူးပွဲလို့ပြောထားတဲ့အတွက်ကြောင့်ကျွန်တော်တို့စေပေါ်ကနေပြီးတော့ပြောချင်တာတွေပြောနားထောင်ပြီးပြန်သွားပြီးတော့ပေါ်ပြောပွဲဆက်ဆံကျွန်တော်တို့မလုပ်ပါဘူးကျွန်တော်တို့ရှိကနေပြီးတော့ကျွန်တော်တို့ဥဆောင်ပြီးတော့ဆွေးနွေးပြီးပါမယ်ကျောင်းသားကျောင်းသူတွေဒီနေ့ကဥပပေါင်းပါဝင်ပြီးတော့အပြန်အလှန်လေးတွေမိမိဖြစ်နေအပြန်အလှန်ဆွေးနွေးမှုတွေကျွန်တော်တို့ဆောင်ရွက်တော့ပါအဲ့တော့ကျွန်တော်ဒီနေ့ဆွေးနွေးပွဲကိုဆက်ကျွန်တော်တို့တစ်ဆိုင်ပါကျွန်တော်တို့အဖွဲ့သားတွေကျွန်တော်ရှင်းပြဆက်ကျွန်တော်တို့ဖွဲ့သားတွေလူကျော်တွေကိုကြားကြားရှိနေတဲ့ကြော်ကြော်ဒါအမြင့်ကြီးလို့ပြောပါရဲကြည့်တော့မမြင်ရဘူးကြားမနေဟောဟိုကြောင့်ကမမြင်ရဘူးဒါအခုဒီမှာသူကအစ်စိတ်ဆောင်နေမှာတစ်နေ့အချင်းကြတတ်နေရပါလေဘာဖြစ်ရောကတော့ဒါဘုဝိနာတို့ကသူလည်းအစ်စိတ်ဆောင်နေမှာနေနေကြောင်းအချင်းကြတတ်နေရတဲ့တရားပါနိုင်ငံကြီးအချင်းသာမှာပြောတယ်အဟုတ်လေမှာတမခိုင်ထားတဲ့တယောက်ကသူ့အောင်ကြီးကသူကအစ်စိတ်ဆောင်ထဲမှာ6နှစ်ခွဲတော့ကျင်းကြထပ်ပြရတယ်ပါအားကားတော့ကျွန်တော်တို့ဘကူ88ဒီကိစ္စကိုလေးလူ့အဖွဲ့ကြီးကကိုလှဖို့ပါသူကတော့ထောက်ပြမလို့ဆူမကြချင်ကြပါပါကိုချုံဦးတွေပါလေဟမ်ကိုချုံဦးမင်းသက်တယ်ဗျာအားကားတော့ကျွန်တော်တို့ကအပြည့်အစုံလူခွေးဆိုင်ရစုံလို့ရစုံလို့ရလူခွေးအကြောင်းရတဲ့စုံလို့ရဆရာဆက်ဆံနိုင်ဆရာဆက်ဆံနိုင်က NPS ရမှာစေကူးချုပ်လုပ်ခဲ့တဲ့ဆရာဝန်ကောင်းတရားဖြစ်သွားအခုတော့လူခွေးတင်းနေကြတဲ့ဖြစ်တဲ့လူခွေးပါတဲ့လူတောက်လျှောက်နေတာကလည်းတင်းနေနေချောင်းဖြစ်ခဲ့တဲ့ဆရာဖြောက်ပါကျွန်တော်တို့ရဲ့ဆရာလည်းဖြစ်ပါလေဆရာနဲ့ပြန်ရှိရမေးချင်အများကြီးမကြတော့ဆရာကိုမေးချင်တာမျိုးရတယ်လူခွေးနဲ့ပတ်သက်တဲ့အကြောင်းတွေကိုသိချင်တာလေမေးပါတော့ဒါဆရာဆက်ဆံနိုင်ပါလာရမလာရင်းနေတော့ကျွန်တော်ကတော့အောင်မျိုးကျော်ပါကျွန်တော်ကအေးစိတ်အေးကျန်တောက်1300တော့10နှစ်လောက်နေခဲ့ရတယ်ကျွန်တော်လည်းဆုံးဖြတ်ပြောင်းပါမှာသူ့ကိုပြချင်တယ်မလာဘူးအဲဝင်းမစက်ပြီးတော့ထားလိုက်တော့အဲကျွန်တော်တို့အခက်အခဲအစီအစဉ်တွေကိုကျွန်တော်တွတ်တော်ကလေးရတယ်နောက်မှပွဲပွဲသွားရမယ်ဆိုပြီးတော့ပြောတဲ့ခါကျတော့ကိုအရင်ဆုံးအစီအစဉ်ပေးရမှာပေါ့နော်ပြီးရင်တော့ကျွန်တော်တို့ပေါ်ပေါ်ပါကျတဲ့ကြောင့်ကျွန်တော်မမရုပ်ချင်တယ်ကျွန်တော်တို့ဖဲ့နေတယ်ဒါကကြိုးကြောကဥဒါရမှာတော့ဟုတ်တယ်ဆရာမမြင်ရလို့ရှင်းတာနေတော့ကိုယ်ကလည်းမမြင်တော့အမြင်ရလို့ကိုကြိုးကအဲ့ဒီတော့ပါကျွန်တော်လက်ဆောင်နေတယ်နိုင်ငံကျနာအောင်ဟုတ်တယ်ဒါကျွန်တော်တို့အစီအစဉ်ရရှိလို့ဒီကောင်းလို့လေတိုင်းတိုင်းဖြစ်တော့ခုစလေဥပမခါတို့ရောကျောင်းသားကျောင်းသူတွေကျောင်းသားကျောင်းသူတွေအမှားစကားတွေပြောချပြောအစီအစဉ်ဖြစ်ပါတယ်ဥပမခါတို့ကျွန်တော်တို့
တောင်းထောင်ရဲပါခုနှစ်ခက်လာအကျဉ်းကျတယ်နိုင်ငံကြီးကျင်းနာဟောင်းပြောပါအခုတော့နိုင်ငံကြီးကျင်းနာဟောင်းဟောတော့လွတ်တော်ကိုယ်စီလည်းပြောရတယ်တော့ဆရာတောင်းတော့ဒီအမှားသမားလေးပြောပြတယ်ဒီနေ့ကျွန်တော်တို့တောင်းတက်ခွန်မှာကျင်းပါတယ်ဒီကူရေးဆိုင်ရာဒီပညာရေးစင်းကြီးပွဲကိုဖျက်ရောက်တာလည်းအမကရုပ်ရှင်တွေကဆရာကျောင်းမင်းအားတကယ်လို့ကျောင်းမကျောင်းမင်းအားအဲ့ကြတော့အဲ့ထွန်းကအားလုံးငနာပေါင်းနဲ့ပြည့်စုံကြပါလေလို့ဥစွာသူ့မှာတောင်းပါတယ်အရှင်မမိတ်ဆက်သွားတော့ကိုယ်ပဲကျွန်တော်တို့ဒီနိုင်ငံကျင်းနာမှာကိုစွမ်းကြော်ရင်းနဲ့မှာကျွန်တော်ဒီမြမကြီးကိုပတ်ပြီးတော့လူ့ခွေးနဲ့ပတ်သက်တဲ့အသိပညာတွေကိုဆောင်ရွက်နေလေပြီးတော့ဆွေးနွေးနေကြတာဒီလူတွေကသူကမိတ်ဆက်တော်တယ်ပဲကျွန်တော်ပါဝင်တော့ဘုံလုံးကထောင်ကျွက်နေကြပါပဲဘာဖြစ်လို့ထောင်ကျွက်ပြရသလဲဆိုလို့ရှိရင်တစ်ချိန်ကလုံးကတော့တပောင်းငါးတိတော့တော့ငါကျွန်တော်နိုင်ငံကအာနာရှင်စနစ်နဲ့ကျင့်သုံးပြီးတော့အုပ်ချုပ်လာတော့ကျွန်တော်နိုင်ငံလူနိုင်ငံသားအားလုံးကဒီမိမိတို့ရဲ့အခြေခံရပ်ပိုင်ခွင့်အခွင့်အရေးတွေဒီလူ့အခွင့်အရေးတွေကိုချုပ်ဖောက်ခံရအောင်အခုဒီရေးလို့လူငယ်ကပတ်သက်လို့ပြောဖို့ဒီတော့ဒါလူစင်းနေဝဲပြုလို့ဆိုတာမလုပ်ခဲ့ရပါဘူးဒီအတွက်လည်းကျွန်တော်တို့ဒီတက္ကသိုလ်ကျောင်းသားကျောင်းသူတွေညာစွာလည်းအဲ့ဒီစီတော်ကတက်သွေးသွေးတွေဒီဒုက္ခရေးပူဒီမိုဒီစီဒီမိုဒီစစ်ဖြစ်ရဲ့ဒုက္ခရေးဆန်ဆိုင်ဆန်တုံးတွေနဲ့အညီအောက်ချုပ်မဲ့စိတ်တစ်ခုဖြစ်ပေါ်လာရင်ဒီတက္ကသိုလ်ကျောင်းသူကျောင်းသားတွေကစားရကြပါဘူးကျွန်တော်တို့ဒီဖန်ခံရတဲ့စိတ်တွန်းရတယ်ကျွန်တော်တက်လို့ကြောင်းသားဘွားလိုက်ဖန်ခံရတာဒီလိုကိုယ့်ရဲ့ချိုးပေါက်ခံခဲ့ရပြီးတော့ကျွန်တော်တို့ဒီလောကအာဏာရှင်စနစ်ကျင့်သုံးတဲ့နိုင်ငံတွေမှာလူခွင့်ရည်ရှိပါတော့လူခွင့်ရည်တွေကိုလူသားတွေရတဲ့ရတတ်တယ်ဆိုတဲ့လူခွင့်ရည်တွေကိုကျွန်တော်တို့ကမ္ဘာ့သမဂ္ဂဖိတ်ကြားနေတော့1940နဲ့80ခုနှစ်မှာလူသားတွေရတဲ့ရတတ်တဲ့ခွင့်ရည်တွေလူ့ခွေးရေးကြီးကစားတဲ့ဆိုတော့ထုတ်ပြန်ခဲ့ပါတယ်။အဲ့ဒီလူ့ခွေးရေးကြီးကစားတာက1948ခုနှစ်ဒီဇင်ဘာလ10ရက်နေ့မှာထုတ်ပြန်ခဲ့တာပါ။အဲ့ဒီ10ရက်နေ့မှာထုတ်ပြန်ခဲ့တဲ့လူ့ခွေးကြီးကစားတာကကုလသမဂ္ဂကမ္ဘာ့ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတိုင်းအားလုံးဒီကြီးကစားတာမှာပိုက်30ရှိပါတယ်။အားတွေလိုက်လာရမယ်ဆိုပြီးတော့ထုတ်ပြန်ခဲ့ပါတယ်။အဲ့ဒီပဲတော့လည်းမှာကျွန်တော်တို့ဒီစောင်းလေးနဲ့ပြောင်းပါလေအေးစိတ်ကြီးကတော့နောက်မှာကျွန်တော်ကိုကြီးဆရာတွေနဲ့သူနေပြီပါလေအဲ့ဒီအရာတွေကတက်ဆိုင်ရာကုလသမဂ္ဂဖွဲ့နိုင်ငံအားလုံးကနိုင်ငံလူနိုင်ငံသားတိုင်းဒေသလိုက်နာမှုအတွက်ပေါ့တက်ဆိုင်ရာနိုင်ငံတွေကနေပြီးတော့အခုလိုမျိုးပညာရေးဖွဲ့စည်းပြီးစတင်ကြောင်းနေရာတွေအစ်စ်နိုင်ငံလူနိုင်ငံသားရဲ့သိအောင်ဖြန့်ဝေပေးရမယ်ဆိုတာပါရှိပါလေအဲ့တော့ကော48ခုနဲ့ဒီဇင်ဘာ10ရက်နေ့မှာပြန်ကြေညာခဲ့အောင်။အဲ့ဒီဒီဇင်ဘာ10ရက်နေ့ကိုအပီပီဆိုင်ရာလူ့ခွင့်ရေးလေးလို့ဒီနေ့ချင်းသတ်မှတ်ထားပါလား။အဲ့ဒီမှာကျွန်တော်တို့လူပြည်တွေလို့ဖြစ်လာပြီးတွေကဝေးရပါအခွင့်အရေးရှိပါလား။ဒီခွင့်ရေးတွေကိုဒီနေ့ကျွန်တော်တို့ရည်ရည်ရနိုင်တဲ့ခွင့်ရေးတွေကိုကျွန်တော်တို့ဘယ်လိုလိုက်နိုင်ရမလဲ။ဘယ်လိုရည်ရည်ရနိုင်တဲ့ခွင့်ရေးကိုစောင့်သိရမလဲ။ရယူရမလဲဆိုတာကိုကျွန်တော်သိဖို့လိုပါတယ်။ဒီပြေအခြားသူရဲ့အခွင့်အရေးတွေကိုလည်းမိမိကဝေရောက်ပြီးတော့တောက်ချက်ပြက်စီမှုတွေမရှိဘူးလေထိတ်ထိတ်ဆုံးဆုံးပါကျွန်တော်ဒီနေ့တော့နိုင်ငံမှာဖြစ်နေတဲ့ပြပေါင်းများစွာတရားနဲ့ဒိဉ္ဇရေးတွေဒီမျိုးရေးပြိပုဟာတွေဆိုတော့လေဒီညီမျှတဲ့အခွင့်အရေးတရားတဲ့ဒီအခြေခံအခွင့်အရေးတွေချိုးဖောက်ခံမှုတွေကနေစခဲ့တာပါကျွန်တော်တို့ဒီအချက်လက်တွေဒါဒီအခွင့်အရေးတွေလူ့ခွင့်ရည်တွေနဲ့ပတ်သက်တဲ့အခြေခံတွေကကျွန်တော်တို့အားလုံးက
ဒီလိစားစားနဲ့လိုက်နာကြမယ်ဆိုလို့ရှိရင်ကြားကြည့်ကြမယ်ဆိုလို့ရှိရင်တို့ငြင်းရတဲ့ဥပဒေကိုတည်ထောင်နိုင်မှာဖြစ်ပါလေ။ဒီအရာဒီမိုဒစီရဲ့အခြေခံစံချိန်စံချုံတွေလည်းဖြစ်ပါလေ။ဒါတွေကိုတို့ထိတ်သိမ့်မှုနဲ့ดูပါတယ်။လိုက်နာကြမှုနဲ့ดูပါတယ်။ဒီနေ့ခေတ်ကတို့ဒီမှာအခုလိုတို့ဒီလိုအကြောင်းတွေတောင်းပြောဆိုနေရတာအခုလိုတက်ရောက်လာတဲ့အကြောင်းကြောင့်တိုင်းဖြစ်နေတဲ့အမြဲတမ်းတန်ကောင်းတဲ့အချိန်အခါဖြစ်ပါလေ။တို့တို့ကဆိုရင်ဓာဝတိကိုကျွန်တော်တို့ရတဲ့ရထိုင်တဲ့အခွေကြီးဘုရားရှိခိုးကျွန်တော်တို့တောင်းဆိုခဲ့တယ်။အဲလိုတောင်းဆိုတော့ဖန်ခံရတယ်၊ကြီးရတယ်။အချို့တောင်းတဲ့ပါရင်အများကြီးတပိဝါကြီးရှိတယ်။ကျွန်တော်လက်ဝတ်တဆနာကြရတယ်။တနက်နေ့ပြည့်ခင်လို့သက်ဆုံးသွားတဲ့အဲလိုကြောင်းသားကြောင်းကြီးတွေဆိုတယ်မနေပါဘူး။ဒီနေ့ဒီချိန်ကိုကျွန်တော်တို့ဒီလိုလေးပြောမရမယ်။စိတ်ကူးကိုသတ်တင်ပြီးတော့အပေါင်းကဲပေါ်ပြီးတော့ဒီဆောက်မဲ့အစိုးရတည်းလေ။ပေါ်လာပါပြီ။ဒီမှာဝါမင်းပူပေါင်းပြီးတော့ကျွန်တော်တို့ပြန်ပြီးတော့ကျွန်တော်တို့အာနာယစိကိုပြန်မြောက်သွားအောင်ကျွန်တော်တို့ဒီမိုဒီစစ်အခြေခံအောင်အားကောင်းအောင်ဒီတက်မှာကျွန်တော်တို့တိုးတက်လာအောင်ဆက်လက်ဆောင်ပြေကိုတောင်းဝန်ရှိတာဟာကျွန်တော်တို့ရဲ့နောင်လာမဲ့ဒီကံမလာရောက်နေတဲ့တက်တူတောင်းတာတောင်းပါရ။ကျွန်တော်တို့အနာဂတ်ကိုခိုင်ဆိုင်ပါတယ်။ဒီနောက်တော့မှာကျွန်တော်တို့ရဲ့ကျွန်တော်ကဖြစ်ခဲ့တဲ့ပုံစံမျိုးတွေစနစ်စုံမျိုးတွေကိုပြန်လည်တယောက်အောင်ဒီနေ့ဒီဆောင်ရဲ့ဒီမူဒီစနစ်ကြီးအားကောင်းလာအောင်အားလုံးအပ္ပတနာကနေပြီးတော့ဘိုင်းဝဲမှုညီပြီးတော့အနာဂတ်ကိုကုဆောင်နိုင်မဲ့ကြောင်းတာကြောင်းမှုတွေဖြစ်ကြပါစေလို့ဆုမွန်တောင်းရင်ဒီကုန်းချုပ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါအခုလိုပုံစံအားကြောကြောပြောတော့လူနဲ့တိုင်းတိုင်းဆိုတော့ဒီလိုဥမမခါပါအထူးပဲကျေးဇူးတွေရှိပါတယ်ဆိုတော့ကျွန်တော်ကပဲចောင်းသားចောင်းသူတွေဆရာဆရာမတွေရဲ့ပုံစံကျွတ်တော့ဆိုတဲ့ဒီရောက်တော့တောင်းဆိုချင်တာတွေရှိပါတယ်ကျွန်တော်တို့လာတဲ့အခါမှာတောင်းတက်သူဝင်နေတဲ့နေရာမှာဘယ်လိုအခြေအနေဆိုနေပါတယ်အဲ့ဒီနေရာတော့ကောင်းအောင်ကျွတ်တော့ဆွေးနွေးပြပါတော့လို့တောင်းဆိုရတယ်တဘောတူတယ်လမ်းကောင်းတော့ကုသလေးတော့ဘုလိုပြေပါဘုလိုပဲပြေပြီးတော့အခုဒီနေရာကျွန်တော်တောင်းတဲ့လူဘာမှချက်ဆရာကြီးရည်ရောကျွန်တော်တို့ဥပမာစကားပြောကြတဲ့လူရှိတယ်ပါလေဆရာကြီးကကျွန်တော်တို့ဥပမာစကားပြောကြတဲ့လူတွေဒေသနာပြောပါလေကျောင်းအဖက်ဒီပညာရေးတွေမှာပထမဆုံးစ
ဆောင်ရွက်ရတဲ့ဆောင်ရွက်တဲ့ပေါ်ပြဝေးတဲ့လူတွေလို့ပြောလို့ပါတယ်ဆရာတို့နောက်ထပ်ပွဲတွေသာပါအောင်ပဲနောက်အရင်တော့ဆရာတို့ကနောက်ထပ်ပွဲတွေကလည်းပွဲတွေလောရတော့လည်းဖြစ်ပါမယ်နဲ့အချိန်ရနိုင်ပေါ့နောက်ခုချိန်မှာတော့ဘောဂျူးစစ်စံဖြစ်ခဲ့တဲ့ဆရာတို့ကအလားတူပုံစံမှာကျတော့ပေါ်ပြွက်ွက်နေတဲ့အများကြီးပေါ်ပြွက်ခြင်းနဲ့ဒီကနေ့အားနာပွဲတွေကျောင်းလုပ်ခြင်းနဲ့အဲ့ကကျတော့တပည့်တွေတွေနဲ့ချိန်ကိုဟလာတိရောက်လို့ရှိလုံးချတာပေါ့လာပါတယ်ဒီနေ့ဆိုဒီပညာလေးပေါ်ပြွက်ရှိတယ်မင်းကဒီဆိုင်ကြီးကျော်တော်မောင်ကလက်တဆိုင်နဲ့ပေါ်ပြွက်ွက်ဆရာတို့လုပ်တယ်ဒီဘက်ကဆိုရှင်လည်းဆရာတို့ကအဲပရှာဝက်ကန်းလို့လုပ်ပါအောင်လေဒီကနေ့မှဆရာတို့ဒီစမအားသာလာနေတယ်ဟလာအဲ့တော့ဒီနေ့ဘောလုံးတင်ဟာထွက်လာကြတယ်ဒီဘောထွက်လာမယ်ဆိုတော့အာသာမလုပ်ပဲဆိုရင်ပါကျင်နာလေးဒီတပတ်ချမ်းအောင်ဆက်ပြီးမျိုးလောက်ဆောက်ဆောင်မှတော့ရှိပါတယ်အဲ့တော့ဒီနေ့လေးမှဆရာအဲဓာတ်ချနေတယ်ပြောချင်တာတော့ဘယ်လိုပဲဆက်ဆိုင်တယ်တိုင်းနေပြီးတော့ပြင်ဆင်ပြင်ချင်မှမလို့အားမယ်ဆိုပြီးဒီနေ့ဆောင်ရွက်ပေါ်လေးဆရာဘောလုံးလုပ်ပါလေအဲ့တော့ခုနပြောလို့ဒီနေ့လုံးဝပွဲရတာဒီရာသီအတွက်အားအဆုံးဆုံးပွဲဖြစ်ပါတယ်နောက်ထပ်ပိုမဲ့ပွဲတွေလာအောင်မှဖြစ်ပါတယ်အဲ့တော့ဒီညလေးမှဆရာတို့ကိုသိပညာပေးဖို့ပြောပြလို့ဒီနေ့ပရိုဂရမ်ဆရာဒီညောင်းတဲ့ပုံစံလေးပြောချင်ပါတယ်အဲ့တော့ဒီနေ့ပြောမယ့်ဟောပြောရတဲ့ခွေးရေးဆရာဟာဒီပညာပေးဖို့ပြောခဲ့အဲ့တော့ဆရာတို့လူခေနဲ့ပတ်သက်လိုက်ခုနအခွင့်အမှားကပြောတတ်တော့ဘယ်လိုပြောရလဲဆရာတို့ဟလာနော်ကုလသမားဆရာပတ်သက်ပြင်ညာပြီးတော့မှဆရာတို့ဒါညှထားတဲ့ဆရာဆန္ဒဖြစ်တဲ့ဆရာတို့လူသားလူခွေကော်မရှင်ကနေပြီးတော့လည်းနော်ခမလူခွေတင်ဆရာကိုတက်အပြောအဆောင်တော့ပြင်းနေပုံပြရချက်ကိုဒီမှာပါမလို့ဆက်ထင်ပါတယ်အဲ့တော့အဲ့ထက်မှဆက်တွေ့ရဲ့လူ့ခွေပတ်တဲ့အပိုက်အချက်ပေါ့နော်အပိုက်30အချက်30ပြင်ပေါ်ပြတာဆိုတော့လူတယောက်ဖြစ်ဝေးခွက်လာခဲ့ပြီဆိုတော့ဆရာတော်ကဘယ်လိုခွေရရှိလဲဘယ်လိုခွေဟန်နေရှိလဲဒါမျိုးတွေလေးသားပေါ်ပြတာဖြစ်ပါတယ်သူကဆရာတို့ရဲ့ပညာရဲ့အကျမ်းအကြီးဒီဝေးရေးစီးပွားရေးစတဲ့ခွေဟန်နေဆရာတို့ဆောင်းမယ့်ကိစ္စတွေဆောင်းနိုင်မယ့်ကိစ္စမျိုးတွေကြောက်ပြီးလို့ပြရမယ့်ကိစ္စမျိုးတွေရထားထားတယ်လို့ဆရာလူပဲဆရာတော်ကအဲ့ဒါခါလာဖြစ်ပါတယ်အဲ့တော့အဲ့လိုပြန်ထန်းထန်းပြန်ဆရာတို့တွေဟလာအကြောင်းမျိုးကြောင့်ဆရာတို့တိရောက်တဲ့နာရှိသူမရောက်ဘူးဆိုရှင်တိရောက်တဲ့နာရှိသူမရောက်တဲ့နာရှိတယ်ကျောင်းတန်းမှမိခဲ့တဲ့ရှိသူတန်းမှမိခဲ့နိုင်တာလည်းရှိတယ်တော့ဒီဒီခိုင်မှာတော့ခက်ကလာစနစ်ကကျောင်းနေတဲ့ကျောင်းဝင်ဆရာတို့တင်းပြတဲ့ဆရာတွေပြည်ကြီးကပါရှိမယ်ဆရာတို့ဘာတွေကတော့ပထပေးတယ်ဘာတွေလက်မဲ့လည်းရှိတယ်ဒါတွေကိုဆရာတို့ပို့ပြီးတော့မှအကြည့်ပြများတဲ့တက်ဆိုင်အပေါ်ကနေတော့ပေါ့ပြောလို့ရောက်ရှိလာတယ်လို့ဆရာတို့ဒီလိုပဲမှတ်ရပါတယ်တစ်ဖက်ကပညာရှိတော့မှကြည့်မယ်ဆိုတော့ကျောင်းသားဆိုတော့ science ရဲ့အောက်မှာတော့ဒီဝိသိက္ခာဆိုတဲ့ပညာအောက်မှာကျွန်တော်ပညာတက်ခဲ့တဲ့အထဲမှာကျွန်တော်ဟာရီမဲလို့ဆရာတို့ကပြောရတယ်ဆရာတွေကကျမရဲ့ဒီလေးဟလာဒီပွားရဲ့ပညာရဲ့စတဲ့ရေးပေါင်းဟလာဒီအမျိုးမျိုးရှိတဲ့ exactly ကိုဆရာတို့ဟာရီပါရီပြီးပြလိုက်တဲ့အချိန်မှာကျွန်တော်ပြောရတဲ့အချက်ကအဲဒီမှာတော့ဆရာတို့အဓိကအနေနဲ့ဥပဒေပညာအဓိကထားဒီပြီးတော့ဆရာတို့ခေါ်ထားဖြစ်ပါတယ်ဥပဒေပညာကဥပဒေမဟုတ်ပါဘူးဟာလူပွေရေးတဲ့အခါဒီကအားလုံးနဲ့သက်ဆိုင်တဲ့အကြောင်းဥပဒေပညာတွေလည်းဆက်လို့စာစီပြောတာမဟုတ်ပါဘူး။ဘုရားဒီပဲပတ်သက်ပြီးတော့ဒီပြောင်းလဲလို့ခေါ်ထားတဲ့အခြားပတ်သက်တဲ့ဆရာတို့တက်နိုင်တာလားပြီးတော့တဲ့ဥပဒေမှာလို့ခေါ်ရအောင်ဆက်ပြီးနေတာလည်းဆရာတို့ကတွေ့ရပါတယ်။အဲ့တော့ဒီစုံနဲ့ဆရာတို့ကိုလာပြီးတော့ဖျက်ရောက်တဲ့အချိန်ပိတ်တွေလို့လည်းဒီတင်တဲ့ဆရာပြောလိုပါတယ်။လာလို့ပြောပါလဲဆရာတို့အချိန်ပိတ်ပြီးတော့မှဒီကြောင်းလည်းမဟုတ်ပါဘူးဒီတက်ကိုလည်းမဟုတ်ပါဘူးဆရာတို့။လာဘိုးမှာလည်းဟုတ်တယ်ပြီလို့ပြရပါတယ်ချာချမ်းတရားတော့ဟောပြောနေတာကျွန်တော်တင်တာပါမယ်ဆိုပြနေမှာဖြစ်ပါတယ်အဲ့တော့တပည့်တို့အနေနဲ့နော်ဒီနေ့ဟောပြောပွဲဒီတပည့်တို့သိခင်သိတိုက်တဲ့နော်ခုဒီပညာလက်ဒီပညာနဲ့ပဲလိုက်ဆိုဆိုင်ကလည်းဆိုဆိုင်တိုင်းခုဒီပညာဆိုဆိုင်ဟောတော့ချာချမ်းသိခင်ပညာနဲ့ပဲကဟလာဆရာတို့အကြောင်းကြောင့်ညာကလည်းဆရာတို့ရဲ့အခွင့်အရေးနဲ့ပတ်သက်ပြီးသိခင်သိတိုက်တဲ့ချက်တရားကိုလာရောက်ဟောပြောပို့ချတဲ့ကြောင့်မလို့ဟလာကလေးစားနဲ့နိုင်မသာလိုက်ကြရမယ်လို့ဆိုပါတယ်ဆရာနဲ့အချိန်အများကြီးပြီပါဘူးအဲ့တော့ဒီလိုလိုနေနဲ့ဟလာဆရာတို့ကိုမခဏတယောက်ပဲတပည့်တွေဆက်သွားတယ်ပြန်ပြန်ဆောင်ပြောကြလို့ပါတယ်နောက်ဒီပွဲပြရအောင်ဆောင်ပြတဲ့ကျောင်းဘက်ကဝန်ထမ်းများနဲ့အဲ့ဟောပြောပေးတဲ့ဆရာတို့နိုင်ငံကျန်းမာရေးကိုဆောက်ရှောက်ရေးပြည်မှာတာဝန်ရှိပုဂ္ဂိုလ်များအချိန်ပြည့်ကြတော့ဟောပြောပေးတာဖြစ်ပါတယ်ဒီနောက်ဟောပြောပေးကြအောင်ကျေးဇူးတင်ပါတယ်ဒီလိုလိုတို့ကြိုင်ဒီလိုချုပ်ပါတယ်အားပေးပါဟုတ်ကဲ့ပါအခုလိုမာဇလာပြောကြပြောတော့ဘာမှမလုပ်ဆရာကြီးအားသူပဲကျေးဇူးတင်ရှိပါတယ်ကျွန်တော်တို့ကြားထဲမှာအဆက်ပြတ်သွားတဲ့ကျွန်တော်တို့ conference မလုပ်ဖြစ်ခဲ့တဲ့အများကြီးတောင်းပန်ပါတယ်ကြားအခုကျွန်တော်တို့အခုချိန်ကစပြီးတော့လူခွင့်ကြီးအကြောင်းအရာတွေကိုဆွေးနွေးပွဲစတယ်လူခွင့်ကြီးကြောက်ရတဲ့ပတ်သက်ပြီးတော့စပြီးတော့ဆွေးနွေးတော့မှာ
ဖြစ်ပါတယ်အဲ့တော့တောင်းတမီးတို့ကျောင်းကျောင်းတွေလက်ထဲပါတယ်ကျွန်တော်တို့လူခွေရေးချက်တုံးတွေစာအုပ်တွေလည်းဝေပေးထားပါတယ်နောက်ဆက်စာရုပ်တစ်ခုပါတော့ ICCPR လို့ခေါ်တဲ့နိုင်ငံသားတွေနိုင်ငံရေးခွင့်ရေးစာချုပ်ဒီဆိုင်ရာဘောဒ်စာချုပ်ဒီစာချုပ်လေးလည်းကျောင်းကျောင်းတွေလက်ထဲမှာထည့်ထားပြီးပါပြီစာချုပ်ကအပြည့်အစုံတော့မဟုတ်ပါဘူးကျွန်တော်တို့ရန်ရဟိုက်တဲ့အခွင့်လိုက်နာရတဲ့ခွင့်ရေးကွန်မရှင်ကစီကွန်မရှင်ရဲ့တာဝန်ကိုတော့ကျွန်တော်ထပ်ထားပါတယ်။ကွန်မရှင်ရဲ့တာဝန်ကိုထည့်လိုက်ချင်းစာမျက်နှာ30လောက်ဖြစ်တဲ့အတွက်ကျွန်တော်တို့ထုတ်ထားပါတယ်။နောက်မှကျန်တဲ့အပိုင်းတွေကကွန်မရှင်ရဲ့တာဝန်တွေပါ။အဲဒီစာချုပ်ကကျွန်တော်နိုင်ငံကအတက်အမထိုးပါလိမ့်မယ်။ကျွန်တော်နိုင်ငံက ICDS ရလို့ခေါ်တဲ့စီးပွားရေးလုပ်ငန်းလူမှုရေးစီးပွားမှုဆိုင်ရာသဘောတူစာချုပ်ကိုတော့လက်လိုက်ရေးထိုးပြီးသွားပါပြီ။ICCPR လို့ခေါ်တဲ့နိုင်ငံသားနဲ့နိုင်ငံအခွင့်အရေးသဘောတူစာချုပ်ကိုတော့ဒီနေ့ချစ်ချစ်လက်မှတ်မထိုးပါလိမ့်ပါဘူး။အဲလက်မှတ်ထိုးဖို့အတွက်အစိုးရအနေနဲ့ ICCPR ကိုလက်မှတ်ထိုးဖို့အတွက်ကျွန်တော်လည်းအတက်နိုင်ဆုံးမှတ်ပြီးတော့စ조사ဆောင်ရွက်နေပါတယ်။ဒီထဲမှာဥပဒေကြောင်းသားတွေကိုအများစုခေါ်ထားတယ်လို့ဆိုလို့သိရတဲ့အများကိုဝမ်းသာပါတယ်။ဥပဒေကြောင်းသားတွေအကြောင်းပြုရတဲ့အခါမှာကိုယ့်ရဲ့နေပြည်တော်ရောက်တယ်ဆိုရင်ဒီစာချုပ်ကိုအများကြီးအစွမ်းတော်ဝင်ရှိရပါမယ်။အခုလည်းအကြောင်းပါလေ။ဒီနေ့အကြောင်းရတယ်မှာလည်းပါတော့ပါနိုင်ပါလိမ့်မယ်။အဲ့တော့ဦးကြီးကျောင်းသားလေးဒီနေ့လည်းကျောင်းပြွားရုံလုပ်ငန်းစုတွေရောက်တဲ့အချိန်ဒီမှာဒီစာချုပ်ကိုအစိုးရကလက်မှတ်ပြထိုးရသေးလို့ဆိုရှင်တယ်။ဝန်ကြီးတော်စူးစမ်းပြကြပါလို့ဆိုလို့ဒီကနေ့ပြပါရစေ။ခုနကကျွန်တော်ကျေးဇူးတင်တာပြောတဲ့အခါမှာကြံသွားတာပါ။ကျွန်တော်တို့ကဥပမဆောင်နေပြီးတာဝန်တက်သူကျောင်းသားများတက်မှာအဖွဲ့ကကျောင်းသမဂ္ဂအဖွဲ့ဝင်အားလုံးကကျွန်တော်တို့ပဲကျေးဇူးတင်ပါတယ်။ဒီကျောင်းသမဂ္ဂတွေကကျွန်တော်တို့မကူဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီကောင်စီကလည်းလုပ်နိုင်မှာမဟုတ်ပါဘူး။ကျွန်တော်တို့ဒီကရောက်လာတော့ကျွန်တော်ဝိုင်းပြီးတော့အခုငွေတွေကြောင့်ကျွန်တော်တို့အစီအစဉ်ချေဆုံးမှုနဲ့ဒီအားလေးချေပါတယ်။ဒါကကျောင်းသမဂ္ဂအဖွဲ့ဝင်အားလုံးအထူးပဲကျေးဇူးတင်ပါတယ်လို့ကလာပြီးတော့ပြောပြရမယ်။ကျွန်တော်တို့အခုလူခွေအကြောင်းအရာတွေပတ်သက်ပြီးတော့ကျွန်တော်တို့စာပြီးတော့ဆွေးနွေးတော့မယ်။မရှင်းတာမမြင်တာရှိရသေးရှင်ချက်ချင်းလက်ထောင်လိုက်ပါကျွန်တော်တို့လိုက်လာပြပါမယ်မိကုန်မေးလို့ရမယ်ရေးရေးပြပါနောက်နာကမှာတိုင်းပြည်ရဲ့ခေါင်းဆောင်တွေဖြစ်လာတဲ့ဒီဖြစ်တဲ့အကြောင်းမေးရဖို့လိုတယ်ဖြေရဖို့လိုပါတယ်ကိုထင်တဲ့အကြောင်းဖြေရဖို့လိုပါတယ်ကိုမရှင်းတဲ့အကြောင်းမေးရဖို့လိုပါတယ်ဒီလိုမေးရဖြေရမှတော့ကျွန်တော်တို့တိုင်းပြည်အတွက်တကယ်ခေါင်းဆောင်ပေါင်းပြီးပေါ်ထွက်လာတယ်နောက်တစ်ချိန်မှာကျွန်တော်လူခွင့်ကြီးကိုနေသာလိုက်လာပြီးတော့အများအဖွဲ့ကြီးကိုကာပိုင်ဆုံးရှောက်ပေးနေတဲ့ခေါင်းဆောင်ပေါင်းတွေဖြစ်လာဖို့အတွက်ကျွန်တော်ဒီစုစုပေါင်းလေးကိုကျင်းပတော့မရှင်းတာကိုလေးပါရှင်းနေမှာဒီတိုင်းမရှင်းမနေမဲ့မသိတော့ပါနဲ့ရှင်းရှင်းလေးလေးဒီမှာကျွန်တော်တို့အချိန်ကုန်ရကျိုးအပြင်းပန်းခံရကျိုးလက်ပါအားကြောင့်ဒီလက်ထင်းမေးကြပါအပေါ်ကနေပေးတဲ့ဆင်းရှင်နဲ့ဖြေပေးကြပါကျွန်တော်တို့ခုလူခွင့်ကြီးဆိုင်ရာအကြောင်းအရာတွေကိုဆွေးနွေးဖို့အတွက်ဆရာစောသားနိုင်လူခွေတနေနေပြဖြစ်တဲ့ဆရာစောသားနိုင်ကိုရောဆွေးနွေးပါလိမ့်မယ်ဆရာကြောက်ပါဆရာဆရာရံဖိတ်ရတာဆရာကြီးဆရာတော်အမင်္ဂလာပါအားလုံးမင်္ဂလာပါခင်ဗျာကျွန်တော်နေဆောင်းလိုက်ပါအခုဒီနေ့လိုအချိန်မှာပေါ့နော်ဒီတောင်တက်တူမှာကျွန်တော်လူခွေနဲ့ပတ်သက်ပြီးတော့ဆွေးနွေးခွင့်ရတဲ့အတွက်ဒီဘမောက်ခတ်ချက်တွေဒီမှာဒီဆက်ဆံပါဗျာဆက်တော်ဗျာဆွေးနွေးပေးတဲ့အားလုံးကျေးဇူးတင်ရှိပါတယ်ပြောနေတယ်ပြောသားလို့ပါတယ်ခုနကတော့ကျွန်တော်အကြောင်းလေးတော့ဒီဆရာတွေတော့ပြောသွားတာပေါ့နော်အခုကျွန်တော်ဒီအပိုင်းပါကြတော့အထူးသဖြင့်လူပင်နဲ့ပတ်သက်တဲ့ကြောင်ရတယ်ဆိုပြီးတော့ဆွေးနွေးသွားပြပါမယ်။ဆိုတော့ကျွန်တော်ကတစ်ခါတည်းတော့ကျွန်တော်ကဒီဘဝပြည်ထဲမှာပေါ့တော့လူပင်ပညာပေးတဲ့ဟာပတ်သက်ပြီးတော့ပုံပြီးတော့တောင်းပန်ကြလို့လုပ်နေတာပေါ့။ပြည်ထဲမှာပဲနိုင်ငံနဲ့ပတ်သက်တဲ့ကြောင်ရတယ်လည်းဒီဆွေးနွေးပွဲတွေမှာတော့လူပင်နဲ့ဆက်ပါတယ်။သူတဲ့တော့ဒီဒီမိုကရေစီပိုင်းကွန်စတီကျူရှင်းပိုင်းပဲပဲပိုင်းပေါ့တော့ဒါဒီမှာကျတော့ကျွန်တော်ကဒီလူပင်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုစီစဉ်သွားပြီးမှဖြစ်တဲ့အတွက်ကျွန်တော်ရဲ့အဖြစ်အပျက်လေးတွေလည်းနည်းနည်းလေးပြောပြပါမယ်။ကျွန်တော်ကစိတ်နာလာတဲ့အတွက်ဟိုစိတ်နှံစက်ပုံလေးပေါက်ပါတော့ဒ
ီဟောပြောပွဲဒီဆရာကျောင်းတော်မဟုတ်ဘူးအထူးသဖြင့်တော့သင်္ကေတမှာသိတဲ့ဆိုင်ကတော့ဒီအကျန်းသာမိကူလေးတွေနေရင်ကျော်ရင်ဆွေးတွေးရင်လည်းသွားတယ်အချိန်အားဖြင့်လည်းသွား6ရက်လောက်မှာနေသေးဆုံးဆိုတော့အသေးစိတ်ကိုကျွန်တော်ကတော့သွားပြေးနိုင်မှာပေါ့အဲ့ဒါဒီမှာကျတော့ကျွန်တော်ဒီမှာသင်္ကေတဆရာတွေနေတဲ့ဆိုင်ကတော့အချိန်ဘယ်လောက်ရအောင်လဲဆိုတော့သုံးနိုင်တော့ရအောင်လေဒါနဲ့အခုကနှစ်နိုင်လောက်မရအောင်ပါပေါ့နော်ဆိုတော့နှစ်နိုင်လောက်ပြန်ပါပဲကျွန်တော်တို့ပြင်းပြင်းထန်ထန်အကြောင်းရပါလိမ့်မယ်နော်အိုက်တီပေးပြီးတော့ဆွေးနွေးတော့ပြန်ပါဆိုတော့ပရမဘိုင်ယာကိုစစ်ပုတ်တက်နေပြီးတော့ဆွေးနွေးမှုပိုင်းနေပြန်ပါဒုတိယဘိုင်ယာတော့ဒီမှာရှိတဲ့ကျောင်းသူကျောင်းသားတွေအနေနဲ့တော့ပြန်ပြီးတော့ဟိုမိမဲ့အပိုင်းတွေပေါ့နော်ဆိုတော့ခုနကတော့ဆရာဝန်ကြွတ်ပြောသွားသလိုပဲမိစ္ဆာရှိအမှန်ပါပဲ။ဟောမေးပါ။ဒီလိုလေးမေးပါ။ကျွန်တော်ဘက်ကလည်းကျွန်တော်ဒီတလောက်ဆက်တလောက်ဆက်နိုင်လို့ပြန်ပြီးတော့ပြောင်းဝင်ပြီးသွားပါမယ်။အကယ်၍သာကျွန်တော်မသိရဲ့ဒီကုနေဒီလိုက်နေတယ်။ကျွန်တော်လည်းသိတဲ့ဒီလိုဒီမှာဆိုတော့ပြန်ပြေးပါမယ်။သူ့မဟုတ်ချမ်းတရားတရားတွေချာပြီးတော့ဆိုတော့ပြန်ပြေးပါမယ်။နော်။ဒါကြောင့်မို့လို့ဒီမှာရှိတဲ့ကျွန်တော်တို့ကျောင်းသူကျောင်းသားတွေဟာအမှန်ပါပဲ။ခုနကမှဆက်ကြည့်လိုက်တော့လိုက်တာဒီလိုတို့တွေတဲ့ပြသွားလိုက်တာနဲ့ဒါကဲရဲ့ခေါင်းဆောင်တွေဟာတောင်းတဲ့ကြောင့်သားတွေကပါလေတင်းကြီးလာစက်တွေအထူးလိုက်ပြောလို့ဆောင်ပေးလို့လည်းလုပ်ပါလေရေရေကြီးပါရေရေကြီးပါရေရေပြောပါเนาะအဲ့တော့ကျွန်တော်ဘရမဆိုကျွန်တော်ဒီနန်းကြီးတုံးလေးပြောပြပါတော့ဒီလူကြီးနဲ့ပတ်သက်တော့ကျော်ဒီနန်းကြီးပြီးတဲ့အခါမှာကျွန်တော်ရွာရဲ့လေကျွန်တော်ဆင်းနေဒီပုံပါလေဆင်းနေကျွန်တော်အလွတ်စုပါလေလို့ပြောတော့တိုင်းပြည်ကတိုင်းပြည်တည်ထောင်တော့ပေါ့။ဒီအရွေးလွတ်တော်တဲ့ပါတယ်ကိုသွားပြီးတော့စစ်စစ်ပြရတယ်ရှင်။ဆိုတော့အဲ့ဒီမှာဘာကိုပြရလဲဆိုတော့ဒုပိနဲ့ပတ်သက်ပြီးစပင်းလာတာလေ။ကျွန်တော်ကဘီလို့ဖြစ်ကုန်တယ်။ဒုပိစလာအာလေးပေါ့။ဆိုတော့ဒုပိဆိုတဲ့စကားကိုကြားတယ်။တော့ကျွန်တော်တို့ကိုယ်တိုင်78ချီတော့ဒုပိရရှိဒုပိစရရှိတော့ပုံရင်းနဲ့ကျွန်တော်တို့တွေဒုပိရောက်ကြိုးစားခဲ့ကြတယ်။ဒုပိစရောက်ကြိုးစားခဲ့ကြတယ်။အခုချိန်မှာကျွန်တော်ကလူပင်လမ်းကြောင်းဝင်လမ်းကြောင်းပေါ်ကိုလျှောက်လာပြီးဖြစ်တဲ့လူပင်ဆိုတဲ့စကလုံးဒီမိုကရေစီဆိုတဲ့စကလုံးကလည်းကျွန်တော်တို့ရဲ့နှားရီတွေမှာအေးတဲ့ကြားနေတဲ့ရှင်ပါတကယ်တကယ်ဖြစ်တယ်။ဘုဒ္ဓော်လည်းလူပင်နဲ့ပတ်သက်တဲ့အခြေအနေကိုစစ်စစ်တကျသိရှိမှုကြတော့သူတို့ဒီလူတွေထဲမှာလည်းအားနေနေတယ်။အဲ့ဒါကြောင့်ကျွန်တော်တို့ကြိုးစားပြီးတော့ကျွန်တော်တို့ကလူပင်စီလမ်းကြောင်းပေါ်ကိုလျှောက်သွားလိုက်စီလူပင်နဲ့ပတ်သက်ကြတော့အသိလို့ရအဲ့ဒါကြောင့်မို့လို့ပြင်ကိုအချိန်ခံကြာကြာကျွန်တော်တို့ပြန်ပြီးတော့လုံးကြရအောင်ဆိုတော့တိုင်ပြီးတော့ကျွန်တော်တို့ကသင်တန်းနဲ့စာလုပ်ချက်တကယ်လဲပါပဲနောက်ပိုင်းဒီ2014 15 16ပြောတော့တဲ့အခါမှာဆိုတော့ပြင်တန်းလောက်ဆိုကျွန်တော်တို့ကလူရောက်20အဲ့လောက်ပဲဆိုတော့ကျွန်တော်ထားပါဖြစ်တယ်အဲ့ဒီပုံတော့ကျွန်တော်စူးစမ်းလုံးကြရအောင်စဉ်းစားလိုက်တဲ့အခါမှာကျွန်တော်ကပါတယ်ကျွန်တော်လူပြင်ပြန်ပြီးတော့ဆက်လာလိုက်တဲ့စီတော့လုံးနေစီတော့အဲ့ဒီကမှာတော့တပိုင်းပါတပိုင်းကတော့ဒီရက်သေးကြွားတဲ့မှာသွားပြီးတော့ပုံပြွေတွေလုပ်ပြီးတယ်နောက်တစ်ပိုင်းကတော့ကြောင်းတွေမှာသွားပြီးတော့ပုံပြွေတွေလုပ်ပြီးတယ်ဆက်ပြီးတော့ဝင်စားနေတယ်ပရမတ်စံရတဲ့ခြေကွာတော့သူဒီလိုဟိုရက်သေးပြောရစတာတော့မညသေးဘူးဒါအစိုးရကလည်းပုံပြွေချက်ကတိတ်ပြီးချင်းဘူးပေါ့ပြီးတော့ပြီးတယ်သူတို့လည်းတိတ်ပြီးချင်းတယ်မပြီးချင်းတဲ့အခါကျတော့တော့ဘာသာမှလည်းမပေးလဲလို့ပဲပေးလဲလို့ဒါကကျွန်တော်တို့ဒီလိုပြရတဲ့အကြောင်းအရာဖြစ်တဲ့ဆဲအချိန်မှာကျွန်တော်တို့ကပေးတယ်ကျွန်တော် SVD လာပါလေလိုက်လိုက်တာလေလိုက်ပေါ့ဒါမဲ့ပြည်ကြတာပါလေလူပင်ရလူတိုင်းပြရတဲ့ပြတယ်လူပင်ဘုရားဝိနည်းလုပ်တဲ့အခါဒီလည်းလည်းလုပ်တဲ့အခါမှာလာတော့နောက်ဆက်တဲ့ဆိုရင်တော့သူ့ကိုယ်တိုင်လူပင်ကိုချောင်းနေတဲ့သူပဲဆိုတော့ကပြန်ဆက်ဆက်နဲ့တရားသက်သက်ဆိုကျွန်တော်လုပ်ပြတာအဲ့ဒါဘယ်လိုပဲဖြစ်ပါကျွန်တော်တို့စီရတဲ့ကျွန်တော်တို့လည်းကြိုက်တာဒီသင်္ကေတမှုတွေရခဲ့တယ်။ဒီပုံမှာပြည့်ကျွန်တော်တို့ရောက်တဲ့အချိန်မှာပေါ့နော်။ပရမတ်ဆိုဟိုသင်္ကေတနဲ့ဆက်လုပ်ပြတဲ့အချိန်ကတော့ဒီပိတ်ပင်တစ်ချက်မှာပေါ့။တော်တော်ကြီးကပိတ်ပင်ကျွန်တော်တို့လွတ်ချရတယ်။သို့တော်လည်း2015ဒီပြည့်ရောက်လာတဲ့အခါမှာအစိုးရကလည်းဒီလိုဖြစ်တဲ့အခါမှာကြိုက်တာကြီးကောင်းလာတယ်။ဆိုတော့သွားတဲ့လမ်းကြောင်းကလည်းဒီမိုကရေစီလမ်းကြောင်းဖြစ်တဲ့ဆိုတဲ့ဒီမိုကရေစီရဲ့ပတ်သက်ကြတာလည်းဆိုတဲ့အချိန်လူပြည်နဲ့ပတ်သက်တဲ့ကြောင်းလေးတွေကပို့ပြီးတော့အဆင်ပြေလာ
ဒီတဲ့မှာတို့ဖဲ့ဖဲ့ဆိုတာပေါ်လာတဲ့ခံစားချက်ဖဲ့ဖဲ့ဒီမှာသိပြီးတော့ကြားတာရှိတယ်ဒီတဲ့တွေကျွန်တော်အခြားနေရာမှာသွားလည်လာရတယ်နိုင်ငံပြည်ပမာဏရဲ့တောင်းပန်ချက်တွေတော့ဆက်ပြရအောင်အဲ့မဲ့ဒီမှာကျတော့ကျွန်တော်တို့ PC စီးပွဲတဲ့တွေလူ့ပြည်နဲ့ပတ်သက်တဲ့ဆောင်ရွက်တွေတော့ဒီကနေဆက်နေပါတော့ဆိုတော့ခုနကပြောခဲ့တဲ့ဒီနယ်မှာဒီနယ်မှာကျွန်တော်ဒီကုန်းလေးနေလိုက်တယ်လူ့ပြည်ဆိုတာဘာလဲလို့ဒီနယ်ထဲမှာကျတော့အဲ့ဒီလူ့ပြည်ကျော်ရဲအပြည့်ကြောင်းပါကျားလေးတည်းတည်းတည်းလာမြင်နေတယ်။လူ့ပြည်ရဲ့လူ့ပြည်ပေါ်တဲ့ဘာပြရမှာပါလဲ။ဆိုတော့သူတို့လည်းစကားလေးပြောတော့လူ့ပြည်ဆိုတာလူ့ပြည်ပေါ်တဲ့ဒါပေမဲ့လူ့ပြည်ကလူ့ပြည်ပေါ်။ဒါဆိုလူ့ပြည်ကလူ့ပြည်ပေါ်ဆိုနည်းနည်းလေးရှင်းအောင်ပြောကြပါတော့ရေပေါ့။ကျွန်တော်တို့ကကြက်ပြလိုက်တဲ့အခါလူ့ပြည်ရဲ့လူ့ပြည်ရမယ့်ပြည်တဲ့။ပြိဿနေရလူ့ပြည်ပေါ်မှုနဲ့ဟောဟုတ်တာပေါ့။ဆိုတော့လူ့ပြည်ရမယ့်အပြည့်ပဲ။ကျွန်တော်လည်းအပြည့်ရမယ်အပြည့်ပဲကျွန်တော်လည်းစဉ်းစားကြည့်တာပါဒါဆိုအထက်ပြောပြောပြအောင်တော့လို့လူဒီရမယ်အပြည့်တွေကဘာတွေလဲအဲ့လိုပြတဲ့အခါမှာသူကလည်းသူကျွန်တော်လည်းခင်းနေနေခင်းနေတာကြောင့်ပြောတာပါပဲခုနကလူဒီရမယ်အပြည့်ဆိုတာလူတို့ကတော့တော့သွားနေတာပဲလုပ်တဲ့စားတော့မယ်စွားတဲ့ရှာတယ်ပေါ့တဲ့ဒီကျမသမီးတွေဒီမှာသားရင်ပြညာတော့ပေါ့ပြန်ရမှာပေါ့ဒါဒီလူပြင်ပေါ့ဆိုတော့တည်ကြတယ်ရွာထဲမှာတော်ပြီးတော့သူတို့စီးနေတဲ့အခါမှာရွာသားတယောက်ကအဲ့လိုတိုင်းတာစီးရင်ကိုယ်သူ့မှာလူပြင်ချင်းကရှိခဲ့စတာလို့တည်လို့ရတယ်သူကြိုးလိုက်တဲ့စကားလေးတရားတယ်ဘဝနဲ့စီးပြီးကြိုးလိုက်တယ်စကားလေးတွေဖြစ်တယ်အဲ့တော့သူကြိုးလိုက်တဲ့လူတို့ကဘဝတည်လာပြီလို့ပြန်ဆန်းတော့မယ်ကိုယ်ရရှာတဲ့တာသတိပညာရေးလေးကိုတောင်းဆိုချင်တဲ့ဆိုတာဒီလူပြည်ပါအဲ့တော့ကျွန်တော်ထပ်ပြီးတော့ညွှန်လိုက်တာဆိုတော့အကယ်၍ညာအလို့သာလူပြည်မရခဲ့ဘာဖြစ်ပါလဲတော့ပြီးလိုက်အဲ့ကောင်မှသူလေးဒီကိုကျွန်တော်စကားပြောတော့အစွက်တွေကပါလာတော့တော့ဆိုတော့အခြားဝီဒီယိုစာတူတွေရောပါအဲ့ဒီကောင်မှသူတို့ပြောတာလေလောကတရားနဲ့သူတို့ရဲ့ဘဝတရား။ဘာပြောလိုက်လဲဆိုတော့အလိုဒီမှာမညာမဆိုင်ဘူးနဲ့ကျမတို့ကလူမဟုတ်တော့ဘူးတဲ့။ဒါကတော့ပြောခဲ့တယ်လို့ပြောလူပြည်ရပြည်ရလို့ဆိုတော့လူပြည်ရလူတွေရမင်းတွေရခုနကပြောကြတယ်လူကသွားနေလာနေလုပ်နေတိုင်းနဲ့စိုးနဲ့ရှာကြတယ်ပြည်ရနဲ့ရှာကြတယ်။အတ္တဒီမှာမညာရတော့လူမဟုတ်တော့ဘူးတဲ့။တော့လူမမိသားတော့ဘူးလူကြားကြည်ကြားပေါ်လို့ရှိတယ်ခုမြတ်တာနေတာပါတော့ဒါအရက်တရားပြောလိုက်တဲ့အတူတူတရားရဲ့စကားကျွန်တော်တီးချင်တာကျွန်တော်လူချင်တာကလည်းတီးကြတာတော့ကျွန်တော်တို့ရဲ့ပြည်နေပြီကကျွန်တော်တို့တရားလို့ဆိုရင်ကျွန်တော်တို့ကလူလိုလူလိုတရားပါမဟုတ်တော့လူပိတာပါလေမဟုတ်တော့ဒါကြောင့်မို့လို့ကျွန်တော်ကဘာလို့ဒီကတည်းကဆိုလိုချင်တယ်ဆိုလို့ရှိရင်လူပြည်လို့စပြီးတော့ကျွန်တော်တို့မေးလိုက်တာနဲ့ကျွန်တော်တို့အောင်တော့တန်းပြီးတော့ကျွန်တော်တို့အောင်တော့တန်းပြီးတော့မရောက်တာဘူးလို့ဆိုနေတယ်လူ့ပြည်ရဲ့ကိုစဉ်းစားရတဲ့ကိုထင်တာတဲ့စဉ်းစားချက်တွေရှင်ရှင်ချက်တွေကပေါ်လာလို့လို့လားအဲ့တော့သူပြောတော့တဲ့ဟာတွေကဟုတ်ကလားရှင်ဟုတ်တယ်သူဆိုလေကျွန်တော်တို့လူတယောက်အတွက်တော့အလောက်တဲ့တော့လုံလောက်လို့မရှိနော်ဒါဆိုရင်ကျွန်တော်ကလူပြည်နဲ့ပတ်သက်တော့လုံလောက်တော့ကြောင်းရတယ်လုံလောက်တော့ချက်တယ်လုံလောက်တော့ပြည်ရာလူလာအဲ့ဒါတွေရောက်လို့ဆိုရင်ကျွန်တော်တို့ကလူပြည်ဆိုတော့ကျွန်တော်တို့ကအားလုံးသဘောတူတယ်အတိတ်နဲ့တမတ်ချက်တော့ပေါ်ဖို့ပေါ်ပြရမယ်အဲ့ဒါဆိုအားလုံးတမတ်လိုက်တဲ့အတိတ်နဲ့တမတ်ချက်ကိုလည်းကျွန်တော်တို့ကတွန်းတွန်းတူတိတ်ပြီးတော့စဉ်းစားနေတာမလို့ခုနကတော့အတူတူပြောလိုက်တယ်တော်လူပြေးတာမရဘူးဆိုရင်လူလိုသူလိုမနေရတော့တော့လူတွေမှာသွားရင်လည်းမျက်နှာမြင်တာဟုတ်လားတိတ်ခါဆိုတာလည်းမရှိတော့ဘောလို့ပြောလိုက်တာနဲ့ပြေးကြတယ်လူပြေးပြီးဘာနဲ့တိုက်ရဲစစ်စစ်နေပြီလဲဆိုရင်ကျွန်တော်တို့ရဲ့လူဒုံတိတ်ခါနဲ့တိုက်ရဲစစ်စစ်သွားတယ်နော်လူပြေးနေရမှာကျွန်တော်တို့တွေကလူဒုံတိတ်ခါရှိတာနေထိုင်တယ်လူကုန်နေမှာရှိနေခြင်းလေကျွန်တော်ကမရှိလို့လားလေလူမင်းရှိ
ကိုလိုလာတယ်ဒါကြောင့်မို့လို့ဒီကိရဲ့ perfect ကိုပတ်သက်ပြီးတော့ definition ပြင်တဲ့အခါရောအတိတ်ရဲ့ဒီခွင့်တဲ့အခါမှာတကယ်မလုံးဝအရေးပေါ်မှုဒီကြာသူလိုချင်တာတမျိုးကိုလိုချင်တာတမျိုးသူပြင်းချင်တာတမျိုးကိုပြင်းချင်တာတမျိုးပေါ်တော့အရှိမန်တဲ့တမျိုးအနောက်လိုက်တဲ့တမျိုးဖြစ်လာတာအဲ့ဒီတော့မှအားလုံးဒီပြာသမတ်ချက်တဲ့တဘောတို့လက်ခံလိုက်တဲ့လူပြင်းရတော့လူပြင်းဆိုတာလူတိုင်းဒုသိခါစီစီအသက်ရှင်ရပ်ပြင်းနေထိုင်နိုင်ဖို့တဲ့ပြင်းကြိုးလူတက်ဖို့အတွက်မရှိမဖြစ်လို့မှတော့အခြေခံလုံအပ်ချက်များအားလုံးကိုလူပြည်ပြီးခေါ်ရတယ်။အဲ့ဒါကဘာလို့လဲဆိုတော့တက္ကနာပြည်တယ်။သူတည်ရတဲ့လူပြည်ဒီဒုတိယဘောမှာတည်ရတယ်။အဲ့ဒီဒုတိယရှိနေတဲ့ဘုံတွေကျွန်တော်တို့ရာထူးရာထူးချင်းအရာအားလုံးကိုကျွန်တော်တို့ရာထူးလုပ်တယ်။ခုနကတော့ဂျွာလေးအကိုကြီးပြောသွားတာကသူလုံနေတဲ့ကြောင်းပေါ်ဒီမှာထိုင်နေကြတဲ့ကျောင်းသူကျောင်းသားတွေအားလုံးကိုလူတွေချောင်းကျောင်းမှာဆရာဆရာမတွေအားလည်းလူတွေချောင်းကျောင်းမှာတော့ဥရိပညာရှင်တွေအားလည်းလူကောင်ကျောင်းမှာအဲ့ဒီလူတာတွေဒီထဲမှာတောင်းကျုံနေရပါစေအခြေခံလူအချက်တွေမှာကျုံနေရတယ်အလျော်မဲ့လူအချက်တွေမှာတော့ပါလို့တော့ဒီမှာတည်းတော့အခြေခံလူအချက်ရှိရတယ်ဒါကြောင့်မို့လို့လူပြင်းမှာအမစားအမျိုးရှိတယ်တော့ဝိရိယမှာအပင့်ရတဲ့ဥပ္ပိယလမ်းတရားတဲ့အပင့်ဆိုတော့နှစ်ခုတော့ရှိလာတယ်။เนาะအဲ့တော့ဘောချူရောအိဗေပြန်လိုက်တဲ့ခါကျတော့မဖြစ်တော့လဲဆိုတော့လူတိုင်းလူ့ကိုယ်တိတ်ခါရှိရှိအသက်ရှင်ရပြည်နေနိုင်တယ်လို့လည်းပြင်ကြိုးလို့တက်ဖို့အတွက်မရှိမဖြစ်လို့အပ်တဲ့အခြေခံလို့အခြေညာအားလုံးကိုဥပ္ပိယပေါ်ပြီးစတာပေါ်လာတယ်။เนาะအလုံးလိုလည်းဒီပြည်ရာဒီပြည်ဆုံးသွားတာဆိုတော့မပြည့်ပြည့်စုံနေပါဘူး။ဘာဖြစ်လို့လဲဆိုတော့လူတည်ရတာဖြစ်ပြန်။ဘယ်သူမှမစိုးတဲ့အပေါ်မှာသူရဲ့ဝါချက်ပေါ်မှာနေပေပေါ်လာတယ်လေ။မှားတယ်လို့ပြောလို့မရပါဘူး။နောက်အခုချက်ကြီးလည်းဘာလို့လဲဆိုတော့ဘာသာမှာလူတည်နေတဲ့ပတ်သက်တော့ဒီပြည်ဆုံးတဲ့နေပေပေါ်ဆောင်တာရှိဖို့ရှိတယ်။အပြည့်ရပြန်။ဒါပေမဲ့အခုချက်တင်ပြလာတဲ့ခါကျတော့ဒါကဘာလို့လဲဒီပြရားသတ်မှတ်တာလဲအသေးတယ်သတ်မှတ်ချက်။ဒါပေတော့ဒါလည်းရတော့ပြည့်တဲ့ကကြတော့အလောက်ဒီပြရားသတ်မှတ်တာမယ်ဆိုရင်တချို့ကလည်းခုနပြောတဲ့ဥပ္ပိဘာဝါရှောက်တာလည်းရှိတယ်။မသိချင်တဲ့ကလည်းရှိတယ်။ဒါမှမဟုတ်သတ်မှတ်ရတာဘာမှသတ်မှတ်လည်းရှိတယ်။လူပြင်းတဲ့ပတ်သက်တော့သူကအသေးတယ်သတ်ပေါ်လာတယ်။အဲ့ဒါကလည်းဆိုရင်လည်းလည်းပုံတော့မရှိမဖြစ်ဒီခွင့်ရရပြတဲ့စေအပိုင်လေးသူလည်းပဲပုံမှန်ကြည့်လို့လေဆိုရင်ခုနကဒုက္ခဒိခဘောမှာဒီသားတွေပုံမှန်ကြည့်ရမယ်တယောက်ချင်းပုံမှန်လည်းကြည့်ရမယ်အုပ်စုပုံမှန်လည်းကြည့်ရတယ်ကြံရည်ထဲမှာပဲအစိုးရရဲ့ကဏ္ဍပုံမှန်ကဖြစ်တာဘာလို့လဲဆိုတော့လူမင်းကြီးကိုကြည့်လိုက်တဲ့အခါမှာအရန်စီတော်ချိုးဖောက်နေတာကတောင်းလို့ရှိခဲ့တယ်ကများတယ်တော့အစိုးရတွေကများတယ်ပဲသူရရဲ့ချက်ပေါင်းပြပါမရှိရတယ်သူရတယ်တော့ဒီသားတိုင်းမှာသူကဖတ်ထည့်ရတာရှိတယ်အတူတည်းတော့ဒီချက်ကြီးပါဘူးပါရတယ်ဆိုတော့ဘာလို့သတ္တကကခုနရေးပြတဲ့အနေနဲ့ပုံရအောင်ဖတ်ပြီးတော့ဖြစ်စီရတာရှိပါတယ်เนาะအဲ့ဒီတော့ဒီမှာကျွန်တော်ရေးရတဲ့ဆိုတော့နောက်အချိန်ကျွန်တော်ပါနေတော့နည်းနည်းဟိုဝါတကဖြစ်နေပါတော့เนาะတော်ဒီမဲ့ဒီမဲ့ပေါ်လူပြည့်ရဲ့အရေးကြီးတဲ့ပြည့်နေတဲ့တာချိုးလို့ရတာဒါတွေကတော့ချက်မဲ့နေရတယ်ဟာကလားနော်အဲ့ဒါတွေကပါလို့ဆိုတော့နိုင်ငံတကာနဲ့ဆိုင်တဲ့အာမခံမှုပြရမယ်လက်တော့ပါလို့ဆိုတော့တရားဥပဒေကြားမှာအကောက်ပဲပြရမယ်လက်တော့ကလူသားတွေရဲ့ဥပဒေကပေါ်မှာတည်ပြရမယ်အဲ့တော့သူချင်းဖြစ်စီအုပ်စုလိုက်ဖြစ်စီအကောက်ပဲပြရမယ်။အဲ့တော့အစိုးရနဲ့အစိုးရအဖွဲ့အစည်းများကိုတောင်းလို့ပြအပ်ရမယ်။အဲ့ဒီနေရာမှာပါလဲဆိုစိုးရနဲ့စိုးရအဖွဲ့အစည်းတောင်းလို့ပြအပ်ရလို့ဆိုတာလူပြည်ဆိုင်ရာတော့နောက်ပိုင်းကျတော့သာမပါ။လူပြည်နဲ့ပတ်သက်ရောစိုးရကြံရည်သားမှာဖြစ်တယ်။အဲ့ဒီကလူပြည်ကိုပြုလို့တဲ့အောင်အစို
ူရမက်ကလုံးဆောင်ပြရတဲ့အခက်ခဲတာရှိတယ်။အဲ့ဒီဟာတွေနဲ့အစူရအနေတော့လုံးဆောင်ပြရတယ်ဆိုတာကိုဟောပြရတာရှိပါတယ်။ဒါတူကကျွန်တော်တို့တွေပေါ့နော်။ Better solution ချင်းနဲ့ဒီဆောင်တိတ်တဲ့ချင်းမပြုတ်နိုင်ချင်းဆိုလိုချင်တာကတော့ကျွန်တော်တို့ကရှိတဲ့အပြည့်တွေကိုကျွန်တော်တို့ Better solution လေးအားမှာပြန်ပလာပြီးတော့စာရမယ်ဆိုတိတ်တဲ့ချင်းပေါ့။ဒီအရက်ကကြောင့်လည်းဆိုတော့ကျွန်တော်တို့ပြင်ပြီးချုပ်ထောက်လိုက်တာနော်ဆိုတော့အဲ့လိုချုပ်ထောက်ချင်တယ်ကျွန်တော်ကမယ်တော်တာမှာမခံရစီရပါဘူးတဲ့အဲ့ဒီဘောကပါလက်ချက်စေဒန်းသူညီညာချင်းနဲ့အကြံအစည်ပြုခြင်းတဲ့ဆိုလိုချင်တာကတော့အပြည့်ရပုံပြည့်ရဒီတဲ့ဒီပြည့်ရဒီတဲ့ဆိုတော့ရှိပါဘူးတဲ့အပြည့်ရအားလုံးကဒီချင်းဘာဖြစ်လို့လဲဆိုရင်တစ်ခုနဲ့တစ်ခုအပြည့်သာအပြည့်တည်းရဲ့ဖြစ်လို့နော်နောက်ပိုင်းတော့ပြောလို့ဆိုရင်တော့ကျွန်တော်တို့ဒီနေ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 ့ကျွန်တော်ရရမယ်ဒီလေးငါးခုကိုဆက်ဆက်ပါ။အဲကြောင့်မို့စာမပြတ်လည်ရပါလေ။ဟုတ်တယ်လား။ကျောင်းလေးစာမလို့ပါဘူးဆိုရင်ဒီကုန်ကိုကျွန်တော်တို့ထဲမှာဆောက်ဖို့လုပ်တယ်။ကျွန်တော်တို့ရဲ့ဒီညီမကြီးနော်၊နားရတဲ့ဒီကြီးနော်အဲ့ဒီစာမှာဒီကွာဆောက်ပေးလို့လုပ်တယ်။ဒီကစာစာတက်ပါရတယ်။နော်စာအုပ်စာပေးဖို့ရှိတဲ့ဒါလေးလည်းရှိတယ်။နော်ဆိုတော့ပညာဘယ်ထဲမှာကျွန်တော်ရှာရတယ်လဲစာအုပ်ကြီးကရှာကြရတယ်။ဒါကြောင့်မို့လို့စာတွေဖတ်ရတယ်။စာဖတ်ဖို့တော့စာတမ်းပါဗျာ။နော်။ဒါကြောင့်မို့လို့ဒီမရှိတဲ့ဒီကျောင်းကျောင်းသားတွေကအပြည့်အစုံမားကနေရှိုံနဲ့တို့တွေလည်းကျောင်းကျန်တယ်လို့ဒီပြောပါမယ်။တိုင်တော့ပါလေအပြည့်အစုံတာရှိတယ်လို့ပြောပါမယ်။ကျွန်တော်တကယ်ဆဲပါရဲ့။နော်။စောင့်နေပြီလေကြပါဦး။သာသမီးကိုကျောင်းဝတ်ထားတဲ့ရုပ်ပြည်ကိုပြင်းနေစေအကြံပေးပြီးတော့တို့ဒီမှာရှင်းပြပေးပြီးဒီမှာနေတော့ဒီသားရတယ်ပြီးတော့ပြည့်ပြည့်ဝင်ကိုပြန်ပြုံးပေးပြီးတော့ပြည့်ပြည့်စေတဲ့အတိုင်းလေးကိုကျွန်တော်တို့ကျွန်တော်တို့အပါနဲ့ပြန်ပြီးတော့ဖြည့်စီနိုင်အောင်ဆောင်ရွက်ပေးပါတော့နော်အဲ့ဒီတော့ဒါတော့ချုပ်ထွက်လိုက်လို့ဆိုတော့မာကတ်တမကနေပြီးတော့အတိတ်ပဲဖြစ်လာတဲ့ဟာလေးအဓိကကျတဲ့ပြင်လက္ခဏာစကားတော့ဒီချက်တွေကိုဘယ်လိုအခြေအနေပြုလိုက်လဲများတယ်ဒီလောက်ကိုဆက်ပြီးတော့နည်းနည်းတွေဖွင့်လာတာပြီးတော့ဒါလည်းဒီလားဆိုတော့ကြည့်ပါဦးကျွန်တော်တို့ဒီမှာနိုင်တဲ့ယူဒာအခုလူပင်ကိုဆရာကြီးတော့ဒီနေ့ဖွင့်လာတယ်ရှိပါနော်နိုင်ငံတကာကမှာသူစင်တော့တိုက်ခဲ့တိုက်ခဲ့လူပင်ကိုဆိုတာရှိတယ်ကျွန်တော်နိုင်ငံမှာလည်းယူဒာလူပင်ကိုဆိုတာရှိတယ်เนาะအဲ့ဒီကျွန်တော်တို့နိုင်ငံရဲ့ဒုတိယပြည်ထောင်စုကအတိတ်ရဲ့ပေါ်လာတာလို့ကြည့်အောင်နော်တိကပါလဲဆိုတော့ပြည်အောင်စုသမ္မတဗမာနိုင်ငံတော်ဖိတ်စီလိုအခြေခံအပြည့်ပါနိုင်ငံသားများ၏အပြည့်အညာဆိုတော့ကျွန်တော်တို့နိုင်ငံမှာဖိတ်စီလိုအခြေခံအပြည့်ရှိတယ်။အဲ့ဒါကိုကျွန်တော်တို့အများစုသောဒီတရားကိုကြားရတော့2008ခုနှစ်ကတည်းကအတားအဆီးနောက်2008ခုနှစ်မှာဒီဖိတ်စီလိုကိုကျွန်တော်တို့အတည်ပြုလိုက်ကြတာနော်ဆိုတော့ကျွန်တော်ထင်ပါတယ်ဒီမှာတော့စာအုပ်ရဲ့ကုသပါတဲ့ဆက်ပြောတယ်ဒါစစ်တော်ပါလေ150လောက်ပို့ပါတယ်ဆိုတော့တော့တစ်ချက်ကိုစာပြီးတော့ဒီ human right law နဲ့ပတ်သက်ပြီးတော့စာပြင်ထင်ပါတယ်ဆိုတော့ channel ဆိုတော့ pipe ဒီ nga pipe nga pipe nga pipe ဆက်ကြောင်းလေးမှတ်နေရအောင်လေကျွန်တော်တို့တွေ့ရတယ်ဆိုတော့အဲ့ဒီတော့ကျောင်းသားရဲ့ဆိုတော့ဒီကစာပြီးတော့တရားတော်မှာတော့ကျွန်တော်တို့မရဲ့ question ချင်တာ free by နိုင်ငံသားတိုင်းအဖြစ်အဲ့တော့ဒီကြရဲတော့ကျောင်းသားမှမဟုတ်ဘူးကျွန်တော်ကျောင်းသားတွေအားလုံးကကျွန်တော်နေနေဖြစ်ချင်တာတွေ့ဖို့လေ့လာတာတော့တို့တယ်။တရားနဲ့ကြောက်ပါဆိုရင်အလေးနဲ့စမှလေးရသူ့နဲ့ဖြစ်ချင်တာတွေ့ဖို့လေ့လာတယ်သူ့နဲ့ကဘယ်လိုဖြစ်ချင်ရဲ့ဆိုတာကိုလေ့လာတယ်တက်တော့လေရောက်တဲ့အခါမှာအဲ့ဒီမှာတော့တော်တော်နေသွားပြီးတဲ့အခါကျတော့တက်တော့နေတော့ဆက်သွားတဲ့အခါကျတော့ဆင်းနေနေကြောက်ရအောင်လေ့လာတယ်ဒါလည်းရောက်သွားတယ်ဆိုရင်အထူးသဖြင့်တော့ဖက်ဖက်ချင်ကြောက်လာတယ်နောက်တော့သူတို့ကိုစနေတယ်လက်လာကြရတယ်။နိုင်ငံရေးပြောလေးလာတဲ့အခါမှာနိုင်ငံကိုဆောက်တဲ့အများစု
ီလောတဲ့ကြောင့်ဖြစ်တဲ့ဒီလည်းဖြစ်တော့เนาะဒီရဲ့ကြောင့်ဖြစ်တဲ့ဒီများစုတွေ့ရတယ်။သို့တော်လည်းကျွန်တော်နိုင်ငံမှာကြောက်လို့တွေကနိုင်ငံကိုရောက်တယ်เนาะအကျားနဲ့ပြည်သူစိတ်တွေမှာပါတယ်။တကြိမ်တည်းမှာပဲနိုင်ငံရေးသူစံသူလည်းအခါကြောင့်လည်းနိုင်ငံရေးသူမှလည်းပတ်သက်တဲ့ဘာသာရပ်ကန်ကျွန်တော်တို့ကြောင့်မှာမရှိတော့ဘူး။ကျွန်တော်တို့တို့တက်တဲ့ချိန်ကကျွန်တော်တင်ရတယ်။ဟောနိုင်ငံရေးဒီပန်းစုတို့တင်ရတယ်။ကျွန်တော်တို့တော့ process တွေလည်းစတင်ပါကြည့်ခဲ့တယ်။ကျွန်တော် system CY ကိုချိန်ခံပြီးတော့ဟောနိုင်ငံကိုသွားနေပြီဆိုတဲ့အကြောင်းကကျွန်တော်တို့ကြောင်းနေမှာ PS ကိုကျွန်တော်တို့ကအပားပါနေတယ်။အဲ့ဒီကောင်းမှုရောက်တယ်ကျွန်တော်တို့ရဲ့ဒီနိုင်ငံရေးဒီ process တွေကတော့ပြောင်းလာတယ်။နော်ဆိုတော့ဘယ်လိုပဲပြောတော့ပါအားလုံးပြည်ပြည်တဲ့ဆရာတို့မှာကျေးဇူးတောင်းတာလေ။ကျွန်တော်တို့ငယ်ပုံစံကြည့်တော့ပြေလို့လိလာတာလို့ရဲ့အဲ့ဒီမှာဆက်လာပါလေ။ကျွန်တော်နောက်ပိုင်းကျတော့ဆက်ရင်ပြေလို့ရပါလေ။ဒီကျွန်တော်တို့ဒီမှာလေပုံစံကြည့်တာပြည်အခန်းရှိပါပါပါ။နောက်အခန်းရှိနိုင်ငံသားနိုင်ငံသားတွေကလည်းပြည်ပြည်ပြေလို့ရအောင်ပါမစစ်တာ။နောက်အဲ့ဒီကနေဒီမှာကျွန်တော်တို့နိုင်ငံသားတွေရဲ့ရာရာပုံစံကိုပုံပြတယ်အပေချိုးပေါက်တာချိုးပေါက်တာကတော့ကျွန်တော်တို့ကျွန်တော်တို့အတွက်အကောင်ပဲရတယ်ကျွန်တော်တို့ရားတဲ့ပါတယ်ပြဿနာလည်းဖြစ်ဖြစ်ပါကျွန်တော်တို့နိုင်ငံရေးဆိုတဲ့မှာလည်းပါတယ်အဲ့ဒါဒီဖျားခါနဲ့အားလုံးတို့ကျွန်တော်တို့ဒီ MNC ဆက်စပ်ပေါ့နော်ဒီမှာနိုင်ငံရေးပြည်ကုန်ရှာတယ်တော့ဒီနေ့ပဲခေါ်လာတယ်သူရှင်းနောက်တစ်ခုကတော့ခုနကျွန်တော်ပြောခဲ့တယ်ကမ္ဘာစစ်တမတာတွေကိုပြန်ပြညာလာတယ်လူပြည်ပြည်ညာသာသာမှာအပင်ကျွန်တော်ကျွန်တော်တို့ရဲ့လက်ထက်မှာရှိတဲ့စာအုပ်တရားဆိုင်တယ်အဲ့ဒါလည်းကျွန်တော်တို့ကလူပြည်တွေသမထာရှိပါရဲ့နောက်တစ်ခုကလည်းကျွန်တော်နိုင်ငံတော်ကနိုင်ငံရဲ့ရှိတော်ဒီဆရာလူပြည်စာချုပ်စာရမ်းများတွေမှာရှိသည့်လူပြည်ညာဆိုလိုချင်တာကတော့ကမ္ဘာပေါ်မှာတစ်ကမ္ဘာလုံးမှာရှိနေတဲ့နေရာဒီစာလိုက်ကံကားပဲဆိုင်ရာစာချုပ်တွေစာရတဲ့နိုင်အဲ့ဒီနေရာမှာကျွန်တော်တို့နိုင်ငံကတမတ်ထူလာတဲ့စာချုပ်စာရလို့ဆိုတာပေါ့နော်အဲ့ဒါကနေဒီလူပြည်ပါတော့ကျွန်တော်တို့ဒီနိုင်ငံကဒီကလူပြည်ကိုကြည့်ရတော့ဒေးလေပေါ်လာတာရှိတယ်ဘယ်လိုပဲနေတဲ့ပုံပေါ်အားထုတ်ချက်ပြလိုက်ရင်ကျွန်တော်လို့တို့ရှင်းမှတ်ရတာလူပြည်ဆိုတာလူတယောက်ဘုံတိတ်ခါရှိရှိနဲ့အရှင်ရတ္တိကလည်းဟိုတဲ့ဖွင့်ချိုးတူတဲ့ပဲမရှိမဲ့ဖြစ်လို့အပ်တဲ့အချိန်ကလိုအပ်ချက်များအားလုံးကိုလူပြေပေါ်နေတာနဲ့အတူပါပဲ။တော့ဒါကြောင့်ကျွန်တော်တို့ကဒီလူပြေရရမှာကျွန်တော်တို့ကဘုံတိတ်ကရှိရှိနဲ့ဒီနိုင်ငံရှိနိုင်တယ်လို့လက်ခံတယ်။တော့ကျွန်တော်တို့ကဘုံတိတ်ကရှိနေတဲ့နိုင်ငံဆိုရင်လည်းကျွန်တော်တို့ကိုယ်တိုင်လူပြည်ရတာမှာရမယ်ပေါ့။နောက်ကျွန်တော်တို့ဆိုစရင်တော့လူပြည်ရှိမှလူပြည်ရမှာဒီကရှိနေတယ်။တော့ကျွန်တော်ပြားလေးလို့ရှိပါဘူး။အဲ့ပြန်ဘုံနဲ့ပတ်ချီတာ။ဒါဖြစ်ရင်ဒါဖြစ်တယ်ဆိုတာ။ဒါဖြစ်မှဒါဖြစ်တယ်ဆိုတာလေ။ရှိ။နောက်ဒါကြောင့်ကျွန်တော်တို့ချုပ်ပြောရမယ်ဆိုရင်လူပြည်တအားဖြစ်ခဲ့တဲ့တော့အရာမဟုတ်ကျွန်တော်တို့ရည်ထဲမှာတိုးတက်လာတာမှာကျွန်တော်တို့အုံတော့ထဲမှာဒီကိုပလန်ဓာတ်ရာရှိတာ။တရားတို့ဒီလိုချွတ်ချွတ်ပေါ့ပေါ့မပြောနိုင်တာဒီလေရှိ။တော့အခုလိုကျင်းချုပ်နေပြတိုင်းရဲ့အခါမှာဒီမှာရှိတဲ့နောက်ထပ်ကြောင့်သားတွေဆက်ဆံမှာအားလုံးအကျေချေပြီးတော့ကျွန်တော်တို့တွေပြောမယ်ဆိုရင်လူ့ခွင့်ကိုပြည့်တဲ့ကျေချေကိုပြောပြရအောင်။ဒီကောင်းတဲ့ချက်ကတော့လည်းကျွန်တော်တို့ကိုယ်စီလုံးပြောလေတို့ရအောင်နော်ဒါဆိုစင်လူမြင့်ရဲ့အခြေအနေပတ်သက်ပြီးတော့အလောက်စီစဉ်တော့ရပြီးသွားတယ်အဲ့လိုပြောလိုက်လို့လူမြင့်ဆိုတာငါတို့ရတဲ့ပြည်နဲ့ငါတို့ကလည်းလုပ်တယ်လူနာတော်နဲ့တားနေပြီးတော့မရဘူးဟုတ်တယ်လားကျွန်တော်တို့ကအပြည့်တွေရှိတယ်လို့ဘာလဲရှိပါလဲတာဝန်နဲ့ဘုရားဆရာနဲ့ရှိသေးတယ်နောက်ပိုင်းကျရင်တော့အလက်ပူတည်စီလာတယ်နော်ငါလုံးချင်တဲ့လုံးလိုက်တဲ့ဒီလိုတော့မရဘူး။ငါပြောချင်တာပြောလိုက်တဲ့ဒီလိုတော့ပြောလိုက်လို့တော့မရဘူး။ကိုယ်ရဲ့ပြည့်ရဲ့ကိုလု
တတ်တာသုံးဆွဲပိုင်မယ်ရှိလားရှိတယ်နောက်ကိုယ့်ရဲ့လမ်းမှုတွေကိုဘလို့လတ်လတ်သုံးဆွဲပိုင်မယ်ရှိဒါတွေလည်းအလို့သုံးဆွဲမယ်ဆိုရင်တော့သူတစ်ပါးရဲ့လောလောဆယ်ပိုင်ကိုလုံးဝမဖြစ်နိုင်အောင်လိုက်တာဆောက်ဖျားရဲ့ကြောင့်အမှန်ကလုံးချင်တာလုံးပါလေချင်တာလုံးပါလေလုံးချင်တာလုံးပါလေဒီကောလုံးလို့တော့မရနော်တမျောတော့ချိခဲ့တယ်ဆိုတော့လေကိုကိုယ်တိုင်ပြည်ပေါ်တယ်သူဖြစ်သွားပြီတကယ်လေးကိုဖြစ်နေတယ်ဆုံးရှုံးသွားပါတယ်နော်ဒါကြောင့်မလို့ထုတ်ပြောလိုက်ပြီဆိုတော့အဲ့လိုလူပြည်တွေအတဲ့တွေပေါ်တဲ့အခါမှာဒီတိုင်းတော့ချင်းတယ်ဖြစ်တော့မရဘူးတဲ့လူပြည်လေးမှာအခြေလက်ချက်ကြီးလေးချင်ရှိပါလေအထာဝင်တော့အများအဲ့ဒီကိုလူပါလေเนาะကျဲကျူလုံးကျဲကျူကျော်ကျဲကျူသွားလို့ရတယ်ဆိုရင်လည်းကျွန်တော်တို့ကသူများရဲ့ပြည်ချင်ခံရအောင်လေကျွန်တော်တို့စက်ခရရမယ်တော့ရှိရဲ့လူပြည်ရဲ့ဘေးပဲကျဲကျူမှုရတယ်ဆိုရင်လည်းဒီကြီးကအဲ့ဒါလေးချင်တော့ကြိုက်အောင်ဘေးပဲသွားပါမယ်ရန်လေးများပါလေဒီဒီကြီးကအဲ့ဒီကျတဲ့အဲ့ရတယ်အဲ့ဒါပါလဲဆိုတော့တပည့်လူပြည့်ဒီလူတိုင်းပြန်ဝင်ရပါအပြင့်ကြီးဖြစ်ရဲ့နော်လူတိုင်းပြန်ဝင်ရပါအပြင့်ကြီးဖြစ်တယ်ဒါဆိုလူတယောက်ကိုလောချင်းဆိုတာလေချင်းဆက်လူတယောက်ကိုလောချင်းဆိုတာလေချင်းဆက်တယ်ဆိုတော့အများဆုံးကပြောကြတယ်တော့အများကျောပါပြောရဲဆိုတော့အော်အမိမောင်တရားချက်လာဒီနေနေစေတော့ဒါလူဝေးလာပြီပေါ့ဟုတ်တယ်မဟုတ်လားအဲ့ဒီချေဆက်ရတာပေါ့ဒါဆိုမဝေးသေးတဲ့သူတွေကြတော့ဘုရားရရမယ်ဆိုဒီမှာဒီတဲမှာဆိုစဉ်းစားတယ်ဘာတက်တယ်ဒီလေးစဉ်းစားနော်အတတိုင်းဆင်းရှင်းတော့ temptation ဆိုတာတဲမှာဟုတ်တယ်လားဆိုတော့လူတယောက်ကဘယ်ချိန်မှာစပြီးတော့ဝိပါလာတယ်ဆိုရင်အမိဝန္ဒရင်းမှာစပတိကျဲဆိုတာနဲ့လူတယောက်ကစပြီးတော့ဝိပါလာအမိဝန္ဒရင်းကျလာပါဝိဒါမဟုတ်ဘူးဝန္ဒရင်းကတည်းကစပြီးရပြီးတော့အဲ့ဒီကပြည့်ပြီးရနေတာဒါကြောင့်မို့လို့ကိုယ်ကိုယ်တော့ဆောက်ရှောက်ပါဆိုတာအဲ့ဒီကနော်ဘယ်သူ့ကိုဆောက်ရှောက်ပေးတာဆိုတော့အမိဝန်ပြီးပါစီရဲ့ပတိတာကိုဆောက်ရှောက်တာအဲ့ဒါဆိုသူလည်းလူဖြစ်နေတယ်လူဖြစ်တဲ့အတွက်လူပြင်ဆိုတာစတဲ့ဝိပါလိုက်တယ်ကရရတယ်တဲ့နော်ပြီးတော့လူတိုင်းအတွက်လို့ပြောရတဲ့ကျွန်တော်တို့နဲ့ပဲဆိုင်ဟုတ်တယ်လားပြင်းနဲ့လည်းဆိုင်ဘူးငုံနဲ့လည်းဆိုင်ပြင်းနဲ့လည်းဆိုင်ဘူးငုံနဲ့လည်းဆိုင်လူအားလုံးနဲ့သက်ဆိုင်တယ်ဒီတိုင်းပြန်ဒီတိုင်းပဲသက်ဆိုင်ရတယ်ပြင်ပြန်နော်โอเคနောက်တစ်ခါပါလဲဆိုတော့လူပြင်ပြီလူသားအားလုံးနဲ့သက်ဆိုင်ပြီတွေ့ရတော့တော့မွေးလေးကရတယ်ကအမိဘော်တွေအတိတ်တွေကနောက်တစ်ခုကတော့အသားရောင်ကျွေးတယ်သားသူတို့အသားမဲလို့ရုပ်ချိုးလို့ရုပ်ချောလို့တော့ကလာရီလို့ဥမာရီလို့ပြင်မိုးလို့ရရမယ်ဆရာရမရှိပါဘူးလေ။နော်။လူသားတိုင်းနဲ့သက်ဆိုင်။အသားရောက်ဝဲချင်းဝဲချင်းနဲ့ဆိုင်ဘူး။ပြည်လူသည်ပြည်အမျိုးသားချစ်ချင်းမချစ်ချင်းနဲ့ဆိုင်ဘူး။အတွေ့ကောင်တွေ့တွေ့လို့ချစ်ချင်းတွေ့လို့ဆိုင်ဘူး။နော်။လူသားတိုင်းနဲ့သက်ဆိုင်ရမယ်တဲ့။ Okay နောက်တစ်ခါမှလည်းလူပြည်ကိုဘယ်သူကအားယူဆောင်နိုင်မလဲလို့မရဘူး။ဆိုလိုချင်တာတော့ဘယ်သူဘယ်သူမှလူပြင်ကိုချိုးဖောက်လို့မရဘူးနော်လက်ကွာပါလဲဆိုတော့လူပြင်တိုင်းဒီကြီးပေါ့ခုနကပြောသွားတယ်လူပြင်တိုင်းလူပြင်တိုင်းအဲ့ဒီကြီးဘာလို့လဲဆိုတော့အပြင်တစ်ခုနဲ့တစ်ခုကချိဆက်အမိရဲ့ပြုနေတကူကိုအမှန်တရားဆိုင်မှာဘူးဆိုပြီးတော့ချိုးဖောက်လေးပေးလိုက်တာလေပကြဒီကျလို့လေနောက်ချင်တော့ဘူးကျိုးပေါက်တော့လေဆိုတာမှတ်တော့ဒါကြောင့်မို့လို့ဘယ်ပြင်ရည်ကြည့်ရဲ့ဘယ်ပြင်ရည်ကြည့်ကြလားမရှိအားလုံးကြီးအစည်းကြီးတွေ
အဲ့ဒီအခြေခံအချက်၄ချက်နဲ့ကြိုက်ဘူးကြိုက်ရတယ်เนาะအဲ့ဒါကိုကြိုက်ဘူးလို့ဆိုရင်လူ့ဝင်တဲ့ပေါ်လာနေရပါတယ်တွေ့တော့တယ်ရာယူနေနေရပါတယ်တွေ့တော့ပါအဲ့လိုကြည့်စစ်နေလားစင်နေလားဒီကတော့တတိယတော့ငိတ်တော့ငိတ်ပါတော့เนาะသူ့ကိုလည်းတက်တက်ပြပြကနေပြီးတော့မိုင်ငယ်အောင်နောက်ပိုင်းနောက်ပိုင်းဆိုတာတွေတည်နေတယ်တော်ပြင်ပါနော်ဆိုတော့ခုနကတော့ကျွန်တော်လူပြည့်ရဲ့ဖြစ်တယ်ကိုကျွန်တော်ဒီအချိန်ကအခုအဲ့ဒီဒိဋ္ဌိပြုစတဲ့အခါမှာရာယူတဲ့အခါမှာဒီခြေတဲ့ချက်ချင်းနဲ့ကြိုက်ရလို့ဆိုတဲ့အဓိကခြေတဲ့ချက်တွေဖြစ်တယ်ရာဒါဆိုရင်ကြည့်ရအောင်လူပြည့်ရဲ့ဖြစ်တယ်ကိုကျွန်တော်ကြားကြတယ်နော်အခုဆိုပို့ပြီးတော့ကြားလာတယ်ဒါကြီးဝါဒါဒါဆိုရင်လူပြည့်ရဲ့ဆိုတဲ့ဟာเอจีนาซาริโอปูลานาเลแล้วลุมิเอรีฟอร์อายุซาเบเจียซาปูลานาเลติบ่รู้ล่ะรู้เลยถ้าเกิดมาเสร็จแล้วดูด้วยจิลุมิอ่ะเบเจียซาปูลานาเบเจียซาปูลานาเลปฏิริบ่เนาะโคเตยเลยโดเมซินเนาะอ้ามูรีเกเรยပေါ်နေပြီပေါ့အတက်ကပြလိုက်ဆက်ရှင်နေပြီ။ဟောဒါဆက်ရှင်ကြည့်ပေါ့။ဒါကမိလိုက်တော့အတက်ခုနစလုံးဘူးယူလဲတော့လေ။ဝီကရေရဆိုတာ။ဟော90ပေါ့။အဲ့လိုဖြစ်သွားနိုင်လား။ဖြစ်သွားနိုင်တာပေါ့။အဲ့လိုကျွန်တော်တို့ကရေပြဆက်တဲ့အခါကျွန်တော်စဉ်းစားလို့ပြရတာ။ဆိုတော့တကယ်ကျွန်တော်တို့လက်စံပြအောင်ပြန်ပြီးတော့လေ့လာကြရအောင်။ဒါလက်စံပြအောင်ကျွန်တော်တို့ပြန်ကြည့်တဲ့အခါမှာလူပြေရဘယ်ချိန်နေရဟုတ်သားနေပြီလေဘယ်ချိန်များတော့ကျွန်တော်ကဒီအဖေပေါ်တွေကရောက်လာတယ်ဘယ်လိုကြီးကြီးနဲ့ခုခွင့်ကြီးတွေဟာနေတဲ့နေတဲ့နေတက်လာတယ်ဆိုတာကိုဆက်ပြီးတော့လေ့လာကြည့်အဲ့လိုလေ့လာတဲ့အခါမှာတော့ကျွန်တော်ဒီလူခွင့်ကြီးအဖေပေါ်တက်လာဖို့လူခွင့်ရဲ့အဖေပေါ်ကြီးစားတယ်အချင်းချင်းကြောင်းလဲလာဖို့ကိုကျွန်တော်ဗီဒီယိုဖိုင်လေးရဲ့တော့ပြတ်ပြီးနော်ဆိုတော့ဗီဒီယိုမှာရေးစီရင်နေတဲ့ပထမမေးစာကိုကျွန်တော်တို့ပြန်ရေးမယ်နော်နောက်ပါတယ်โอเคဒီကြောင်လူမင်းရဲ့အန်ဒရိုဒ်ကိုဆက်ထားပါတယ်အန်ဒရိုဒ်ကိုပြန်ပြီးဆက်ပါတယ်ဆိုတော့ကြောင Thank you.
ာနာရှိတဲ့အတွက်အတူတူနဲ့ပြောလို့ရတယ်။အဲဒီအတွက်အတွက်ဆိုရင်မြင်ရတဲ့ဒီမှာဘုရားတော်ကြီးရောဝေယောသတ်ခြင်းနဲ့တရားဥပဒေရှိမှမှာတန်တူညီညာတော်ကြီးရရှိရမယ်လို့ပြောပြတာ။ဘုရားတော်ကြီးရဲ့ဆိုခြင်းနဲ့ဒီကိုရင်းသဘောတရားရဲ့ဖြစ်ပါတယ်။မင်းရဲ့သားတွေကိုဒီလိုကိုကိုယ်ကျူနေတဲ့ဒီနာရီမှာဝေယောသတ်ခြင်းနဲ့ရမှာသူရဲ့ဒီနာရီကိုပြတာနဲ့ပိုင်းဖို့ပြရတာ။
ရှိနေပါတယ်။အဲ့ဒီချိန်ပေါ်တော့လူပြင်တော့သုံးနေတာမရှိဘူး။နော်အဲ့ဒါကြောင့်လက်လန်းလေးလောက်ပြန်ပြီးတော့ဒေတာလိုက်တဲ့အခါမှာလူပြင်ရဲ့အခြေခေါ်ကကျွန်တော်ဘာသာကြားတဲ့ပြောတဲ့အချိန်လူပြင်ကြီးကိုထွန်းလာတဲ့အချိန်မှာစပြီးတော့ကြည့်ရတယ်။ကျွန်တော်အဲ့ဒီချက်ကျော်မှုတွေနဲ့အတိုင်းမှာပဲရှိတော့ရှိနေတယ်လို့လို့လည်းအဲ့လောက်ကြီးလက်လန်းမပြီးဘူး။ပထိုင်မှာလည်းပြရတယ်။တော့ခိုင်မာတဲ့ချက်တွေကိုတို့ကပြပြတာရှိတယ်။တရားရရပြောတာကတော့ဒီပြည်ပြည်ကပြောနေအခုမှပေါ်လာတဲ့အခါကြီးရှုပ်တယ်။ငါတို့ကတော့ဒီရောက်ဘူးစင်ပေါ်ကတော့တုံးနေတာ။ပြောလာတယ်။အဲ့တော့ဘူးစင်ပေါ်ကဘယ်ဘုံမှာရှိတဲ့တုံးနေဆိုတော့မာတာတရားဝင်ရှိတယ်လေ။ရင်းချင်းမှုကိုရှိတာစကြုံစတာပေါ်လာတယ်။ဒါကတော့ဒီပြည်ရောက်ပါရဲ့ဟိုတည့်ရဲ့ဝင်တုံးမှုပရမဇုံကိုစပြီးတော့ဒီကြကြပြည့်တဲ့အခါပေါ့တောက်တဲ့အခါတည်နေတဲ့အရာကတော့အမနာကတာသံကျုပ်ဖြစ်လာတယ်။ခုနကတော့ဒီလိုလေးမှလည်းရှင်းပြသွားသေးတာအဲဒီမှာလူပြည်တောင်းလာတဲ့ဟုတ်လားဘယင်းနဲ့ပြည်မူမတိတာဖြစ်ဖြစ်ကတိုင်ဆိုင်မှုကြည့်ပေါ်မှာနောက်ဆူလာတာဖြစ်ရှိလာတယ်။အဲလိုတော့တော့တက်ပြောသူတက်လာတဲ့ပတ်ရှိတဲ့ကြည့်ရတဲ့ခါမှာအင်္ဂါပြည့်ကြည့်ရတယ်။ဘဂရကတာလည်းအဲဒီမှာပဲနော်။ဆိုတော့အင်္ဂါပြည့်ကြည့်ရတာကဘုရားတောင်းလာအဲ့ဒီဘာဖြစ်လဲကြတာလဲတော့ကိုလာကွာနော်တောင်းလာကြည့်ရတယ်ကွာအဲ့ဒီမှာကြတာလဲဘယ်လိုကြတာမှာကြတာလဲဆိုတော့သူကပြည့်တောက်ကြည့်ပြီးကိုလာတယ်ဒုတို့လည်းအင်္ဂါနဲ့ဆိုင်ပညာနဲ့လည်းမဆိုင်သေးတဲ့ကြဲကမာလို့ကိုမလွှမ်းချုပ်ဘူးအဲ့ဒီမှာသူဆက်ကြတာလားနော်ဒီပြည့်ဒီသားနဲ့နိုင်ငံသားကြီးအခွင့်အရေးပညာသာတန်းဆိုတော့ဖတ်ခါတခါဖတ်ပေါ်လာသူတို့ကျွန်တော်ပါလဲဆိုတော့လူပြင်းဆိုတဲ့ကလောကိုဒီ1600ပေါ့ဆိုတော့ပြောမယ်ဆိုရင်200ကျောင်းတော့မှာကျွန်တော်စပြီးတော့3လပြည်သူတို့လည်းသူ့နိုင်ငံသူ့နိုင်ငံသူ့နိုင်ငံတိုင်းနဲ့တက်ဆိုင်တယ်เนาะဒီပြည်မှာကျောင်းတော့လည်းပြင်းပြင်းနဲ့တက်ဆိုင်တယ်နောက်ဆုံးကျွန်တော်ပါလဲဆိုတော့မီဒီယာဝိဆုံးအခြေခံဥပဒေเนาะဘာမှအမှဆုံးပေါ်လာတဲ့ဝိဆုံးအခြေခံဥပဒေကောင်းတာကောင်းတယ်အခြေခံเนาะတို့တော့လေလူတွေကအဲ့ဒါကိုဖြတ်ပြီးတော့ချီးဖို့တောက်ဆူလာတယ်ပြုတ်ချင်တယ်ဘယ်မှာအာပါနေပြည့်ဆိုတော့လူတယောက်ချင်းတယောက်ချင်းကာပဲထားပြီးရဲ့ဥပဒေကိုမပါမီရဲ့အတွက်မိကနေရဲ့ပြုတ်ချုပ်ချင်တယ်ဥပဒေကိုနောက်ဆက်ပြန်နေတယ်ဖြတ်ပြီးတော့ဖြတ်ပြရတယ်ဥပဒေပုံမှာဆက်ဖြတ်ပြလိုက်တဲ့အခါကျတော့မှ how the business ကဆိုတော့အတက်ဝင်တော့ပုံမှာဆိုတော့ system နဲ့ပုံမှာဒီတော့အဲ့တိုင်းလည်းတော့နေပြီတို့တော့လေဒီချောက်ချူကာပြလာတဲ့ရက်ပြီးပါမယ်ဒီတဲ့ဖြတ်ချိလိုက်တဲ့အချိန်ပုံမှန်ဆက်ဖို့စိတ်ကူးပေါ့။ရောစိတ်ကူးပြီးဖြတ်ချိလိုက်တဲ့အခါတော့တည့်ရက်ရဲ့အောက်ပြန်ဘူးတဲ့ရေးလို့တော့ပိုင်လာပြီလာတယ်။အကြောင်းတို့တို့ဒီမှာရှိရဲ့ကျောင်းသူကျောင်းသားတွေပြင်တော့ရောကကျောင်းသူကျောင်းသားတွေပေါ့နော်။1989မှာအမေရိကန်နိုင်ငံရဲ့ပတ်စုချိကံပြည်ဘူးအတီးပြုတ်တယ်ဒီတိုင်းရဲ့ဟုတ်တယ်အဲ့ဒီကွာအချင်းချင်းတည်းအတက်ဝင်နေတယ်ဆိုတာဒီလူတယောက်ဆိုကာပြေတာပြီးတဲ့လူပြင်းဆိုင်ရာပုံမှာဆယ်ကျမပါဘူး။နောက်ဆက်တယ်ဆက်ပြီးတော့ထိလိုက်တဲ့အချိန်မှာသူကပြေးနေတဲ့ကြည့်တာတော့ပေါက်ခွေရာကုစလဲကြည့်ဖြစ်လာ။နော်အဲ့ဒီချိန်လေးလူတွေနဲ့ဆိုင်နေတယ်။ဒီပြင်းနဲ့ဆိုင်နေတယ်အင်္ဂလန်တွေနဲ့ဆိုင်နေတယ်ဘယ်ကမှမလုပ်ဘူးမနှောင့်ချုပ်ဘူး။ဘယ်ချိန်မှတော့မနှောင့်ချုပ်သွားတယ်လို့ပြောသော900ဒီပြည်ရှိသူနဲ့ဒီစင်မှာဆယ်ရက်ခုနကတော့ဒီကတော့ပုံစံလေးပြောရဲသောက်ကလည်းပြည်ရှိသူနဲ့ဒီစင်မှာဆယ်ရက်နေပါဒီဆန်ရာဒီပြည်ကျညာဆန်ရက်အတိအကျတဲ့အချိန်ကတော့မှဒီကဘာလုံးကိုလွှမ်းချုပ်သွားပါတယ်ဒါဆိုစီဒီဆန်ရာဒီပြည်ကျညာဆန်ရက်ဘယ်စင်မှာပေါ်လာလဲသောက်ကလည်းပြည်ရှိဒီစင်မှာဆယ်ရက်မကြာသေးခင်တော့ဒီမှာဆယ်ရက်ဒီမှာလူပြင်းကြီးတွေကိုကဘာလုံးဝလိပြီးတော့ပြသွားကြတယ်။တော့ကျွန်တော်တို့နိုင်ငံမြန်မာပဲအစိုးရအားလုံးပဲပြူပြရတယ်။အဲ့ဒီလူပြင်းကြီးတွေကိုလုပ်ကြတယ်ရှိတယ်။နောက်ခန္ဓာတွေကြီးကြီးပဲလုပ်ကြတယ်ရှိတယ်။ဆိုတော့ထောက်ပေါ်လေးတစ်ချက်ဒီမှာဆယ်ရက်ဒီမှာအတ္တိဆိုင်ရာလူပြင်းကြီးများသာတော့ပေါ်လာပြီဆိုတော့ဖတ်တိဘဝအဲ့ဒီအတ္တိဆိုင်ရာလူပြင်းကြီးများသာဘယ်လိုတမိုင်းလောက်ခံနေလဲပေါ်လာတာလဲ။နော်အဲ့ဒါဒီကို
တူလာဆိုတော့ဒီမှာကြာလာတာ1000နဲ့97ပုံမှာကြာလာတာတော့1900နဲ့80ဆိုတော့ဈာတာလိုက်တာတော့ဟာဒါဆိုဒီဈာတာလိုက်ဒီမှာဘာဖြစ်လို့မပေါ်ပဲနဲ့ဘာသာ definition မှာပေါ်တာလဲဆိုတော့ဘယ်လိုလဲနည်းနည်းပြဖို့တော့လိုလာတော့တမိုင်းပြင်းနေကျောင်းသားတွေကြတော့အဲ့ဒီဟာတဲ့ဟာကိုကျွန်တော်ပြောပြလိုက်တာလည်းဘာကြောင့်ဟာသွားလဲဆိုတာသိလိမ့်မယ်တမိုင်းတမားတွေကနော်အဘသားရေကိုလိလာတဲ့အခါမှာအဲ့ဒီကြောင့်ရောပါလိမ့်မယ်နော်အဲ့ဒီလိုဆိုတော့ဘာမှသူ့ကိုလိုလာလဲဆိုတော့အတိအကျရလိပေပညာသာတိုင်းလေတမိုင်းလောက်ခံသိဖို့လိုလာလားလိုလာတယ်အဲ့ဒါဒီမှာအဲ့ဒီ definition is an engineer တာလည်းကြာဘာတော့ဒီပြုလိုက်ရဲ့ဆိုတော့ကျွန်တော်တို့ရေးနားလည်းပါတယ်အဲ့ဒါလည်းကျွန်တော်ဆွကြရင်အရှိကြီးရှင်းရတယ်เนาะအဲ့ဒါလည်းတော့မျက်စိပြာလာတယ်ရအောင်အမှတ်တွေဖတ်လို့ပြအောင်ကျွန်တော်ဗီဒီယိုလေးနဲ့လည်းပြန်ပြတယ်เนาะဗီဒီယိုလေးကိုကြည့်အောင်
တော့ကျင်းလို့တော့ပြီးသွားလေပြမပါစေဟဲ့ဒီကြရတယ်တမိုင်းတမားပြရတာဘောဘုဘတ်ဆိုသူငင်းတော့ဘုရားလေးပြရတာဆိုငင်းတော့ကျွန်တော်ပြမပါစေဒီကပါစေဒီကပါစေဒီနှစ်ခုဖြစ်တယ်ပြမပါစေကို1914ခုနှစ်မှာဖြစ်တယ်နောက်ပြမပါစေကဘာဖြစ်လဲ1914မှာဖြစ်တယ်ပြီးတော့ဒီဆုံးတဲ့ချိန်က1900ဟာဟာဟောဆိုတော့1914 1918ဟုတ်တယ်နော်ပရမဘာစစ်တဲ့ပရမဘာစစ်တဲ့ခါမှာစစ်စစ်တန်းကောင်းလာမကောင်းဘူးနော်တိကျစစ်စစ်ဆုံးပြောလေဖြစ်တာအဲ့ဒီခါမှာအဲ့လိုတိကျစစ်စစ်ခုတွေမကြည့်ရအောင်ဆိုပြီးတော့အဲ့ဒီပရမတ်ပါစစ်ပြရတဲ့အခွင့်အရေးပဲပေါ်လာပရမတ်ပါစစ်ပြရတဲ့အခွင့်အရေးပဲပေါ်လာအဲ့ဒီအခွင့်အရေးတွေကဒုတိယကမ္ဘာစစ်ပေါ်တော့ရပ်တဲ့ပါစစ်ဆက်သက်ချီကြီးကိုအဓိကကြည့်ရင်ဘာဖွဲ့ဘာဖွဲ့လဲဘာဖွဲ့လဲနိုင်ငံဘောင်းချုပ်အတင်းအတော့အဲတကယ်ကြမ်းဆိုနိုင်ငံဘောင်းချုပ်အင်းကိုပေါ်လာလားပေါ်လာတယ်တော့ပရမတ်ဆက်စစ်တဲ့ခါမှာနိုင်ငံဘောင်းချုပ်အင်းကြီးပေါ်လာတယ်အဲ့ဒီနိုင်ငံဘောင်းချုပ်အင်းကြီးရဲ့အဓိကရည်ရွယ်ချက်ကတော့နောက်တစ်ချိန်လေးစစ်မှတ်ရေးပဲဟုတ်တယ်လားနောက်တစ်ချိန်စစ်မှတ်ရေးအတွက်အဲ့ဒီနိုင်ငံဘောင်းချုပ်အင်းကြီးကဟာလို့လည်းဆိုတဲ့စစ်မှတ်ရအောင်လို့လေစံကပ်ခွဲတာနော်ဆိုထိချုပ်တာပေါ့တို့တော့သူထိန်းချုပ်နိုင်လားမထိန်းချုပ်နိုင်ရင်ဘယ်အချိန်မှပြတ်မှဆက်ဖြစ်လာလဲဘယ်အချိန်မှပြတ်မှဆက်ဖြစ်လာလဲအပေါ်ကသားတဲ့သူကြီးနေဘယ်အချိန်မှဖြစ်လဲဟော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 ဘယ်အချိန်မှဆက်ဖြစ်လဲပြတ်မှဆက်အဲ့ဒါလည်းမသိဘူးပြောရအောင်ကျွန်တော်ကနေတာပေါ့ထောင်းအမလေးပရမတ်ပါစစ်တဲ့ဒီမှာဖြစ်တယ်ပေါ့အဲ့တော့ဒီကျောင်းပြတော်သားလေးပေါ့ကျောင်းပြေးလေးတွေညမှာအမေရပါဘုန်းကြီးတွေနဲ့ပြီးတော့ဆရာလည်းချားလို့လည်းကျောင်းပြတဲ့ကျားလို့ဩကျွန်တော်ကကျောင်းတက်နေတဲ့ကျမတော့တာပဲဟုတ်လားကျွန်တော်ကျောင်းပြတဲ့ကျားလည်းပြည့်ပြည့်ပြီးတော့တချို့ကိစ္စရက်ကြီးကနေလို့တော့မရဟုတ်ကြလားဟုတ်တယ်နော်ကျောင်းထိုက်ကကျားနေတယ်မှတ်ထားရတဲ့အတိုင်းလေးရှိတယ်နော်တိုက်ဆိုင်ရတော့ပြန်ပြီးအမှတ်ပြမှာပါအခုတော့နည်းနည်းတော့လာတိုက်ဆိုင်ပြီးတော့နောက်ဒီနောက်ကဆက်ကဘယ်ချိန်မှာဖြစ်လဲဆိုရင်1939မှာဖြစ်နောက်ဒီရက်ကဆက်ကဘယ်မှာဖြစ်လဲ1939မှာဖြစ်ဒီမှာဆက်ပြီးတော့ပြီးမှာပေါ့နော်ဘယ်ချိန်မှာပြီးသွားလဲဒီနောက်ကဆက်ဘယ်ချိန်မှာပြီးသွားလဲ1945ကျွန်တော်တို့ဒီမှာနိုင်ငံတက်ခွာစစ်တဲ့ဘေးချင်းမှာပြီးပြီးတော့တက်ခွာစစ်ဘေးချင်းမှာပြီးသွားလို့ရတယ်။အဲ့လိုပြီးတာ။မင်းတို့ကအစိုးရတည်နာတာပါလေ1939တည်တာဟုတ်1945လေးကြရတယ်။စစ်တပ်ကတည်းကကျွန်တော်တို့ရှာမရှာနိုင်ရဲ့ချက်တော့လက်ထားရတယ်ဘုရားနာမ်နာမ်ကိုကားရတယ်။ကျွန်တော်1945တည်တာအတွက်ကြောက်ရအောင်လေဒီလိုလေးနဲ့ဒီပေါ်ပေါ့။အဲ့တော့ကိုကြတော့ဘေးသွားတယ်သူမိလာတယ်ဘုန်းကြီးပါတယ်ကျောင်းကြီးကျွန်တော်တို့ဘုန်းကြီးပါတယ်ကတော့သူ့အတွက်သူ့နဲ့ကိုယ်ပါပြောတာဖြစ်တယ်ပါမပါဘူးနော်တကယ်ဖြစ်ဖြစ်နေတယ်မှာစတဲ့ပုံပါလေသူတို့ကပါတာကိုကျွန်တော်တို့ကဒါပြလာတယ်အဲ့ဒီကိုးတွေဒီဘက်တိုက်ဒီဘက်တိုက်နော်အရှင်းကိုသူ့အားတိုက်လိုက်အနာဝတ်ကတိုက်တဲ့ဓာတ်မှာသူတို့မေးပါလားနော်ကျွန်တော်ဒီမှာနေတယ်ကဒုတိယကိုပါစင်ပြီးဦးတယ်လို့ပြောတာဒီကပါစစ်ဒီလိုမျိုးတိုက်တာမဟုတ်ပြပတ်တူပြတာအချိန်မှာပြတာလဲဆိုရင်1947နော်1947မှာဒီမှာလည်းကပြပတ်ကွာစီဦးပေးတဲ့ပြပါပါလာဆိုတော့အဲ့ဒီမှာနေပါလာတယ်
ဆရာတွေတော့ပြန်ကြတယ်ဒီဘာမှမဟုတ်ဘူးတော့ထောက်ကူကတော်တယ်ကွာဒီကဘာဖြစ်စတာလေးစနေဖြစ်ကြတော့ဒုတိယလူဆက်ချက်ကိုဒီကရုဏာရဲ့အာလာလာဖြစ်ပေါ်တယ်လို့ဆရာတွေကပြန်ပြောလိုက်တယ်အဲ့ဒီအမားဖြစ်ပေါ်တဲ့အတွက်တသက်လုံးမှတ်မိပါတယ်နော်အကြောင်းကိုတိုက်စိတ်ကိုပြန်မှတ်မိပါပါချုပ်ပြောလို့ရှိစေတော့တက်ပေါ်စစ်ကြီး1969လေးစနေခါမှာပြီးတယ်အဲ့တော့ဒီကျောင်းကစပီးရဲ့ခါမှာခုနလိုတဲ့ဒီဘာကြီးကြီးရဲ့နောက်ကစစ်တေချီရဲ့နော်အဲ့တော့ဒီနိုင်ငံရေးစပေါ်ဆောင်ရည်ကြီးဆိုတဲ့ကြီးရဲ့ကျန်တဲ့အဖွဲ့အစည်းကပေါ်လာတယ်မဟုတ်လဲကဘာကူကတက်လိုက်တာခုနလာဆိုနောက်ကဘာကူကတက်လိုက်တာပေါ်လာဟုတ်တယ်နော်ဘာကူကခုနပေါ်လာတယ်ခုနလိုဆိုတဲ့ဂျာကာတဲ့တုံးနိုင်ငံကျွန်တော်ကပါကြီးကကိုလိုနီဘဝတည်းရောက်တဲ့အချိန်ကိုလိုနီတွေနေချက်တွေကာလာတည်းဖြစ်နေတာလည်းဖြစ်နေတယ်။เนาะအဲ့လိုဖြစ်ပြီးတော့မှကျွန်တော်တို့ကဒီဘက်ဒီ20ရာစုဖြစ်ဖြစ်ကိုပြန်ရောက်လာတဲ့အချိန်ပဲ။ပြန်ရောက်လာတဲ့အချိန်ကကျွန်တော်တို့ကဒီမြန်မာစွာစစ်ပြီးတော့ဆက်ပြေးဟာပြန်ဖြစ်တဲ့ဆက်မှာပါလာတယ်ဗျာ။ဒီခုနကပြောတဲ့ဇေဒီအိရှာဒီဒုတိယကမ္ဘာစစ်ပြီးเนาะကမ္ဘာကလည်းကဒီဘက်ကဒီစနေကမှာကမ္ဘာကလည်းကဒီဘက်ပေါ်သွားပြီ။ဒီကကြဲဒီတဲ့6ရက်တဲ့ခါမှာကဘာပတ်သမုဒ္ဒရဲ့လူတွေကောင်းစီရဲ့အောက်မှာလူနှစ်ရေကောင်းစီရပေါ့ဗျာ။နော်လေးတဲ့6မှာဒီပြင်ကောင်းစီရပေါ်လာတယ်။အဲ့ဒီလူတွေကောင်းစီရတို့ကတော့ခုနကမှဒီဗီဒီယိုတွေကရှင်းပြသွားတယ်လို့လည်းလူတယောက်ချင်းရဲ့ရာဇဝင်တဲ့အဖြစ်လေးကိုမလုပ်ရတော့လေ။ဒိနာရတဲ့စုစမ်းရတဲ့ဆစ်ဆောင်ရတဲ့နောက်ပြီးတော့ပြန်ပြန်ကြားဖို့ကြွယ်လို့ရတယ်။အဲ့ဒီမှာတောင်းပြလိုက်တာမင်းကသမရဘူးတဲ့ကတော့ဒီယာပတနီဟုတ်တယ်နော်ဆိုတော့အင်ဒီနာလူစေဟာဒီကတော့ယူတယ်နော်ယူတဲ့ကတည်းကအဲ့ဒီမှာမင်းကလေးကအခုပြစ်စလာတာလေအဲ့တည်းကတော့ဘာလို့ပြောရလဲမင်းကလေးကဘယ်လိုရှင်းလုံးပြည်လို့နေလာတယ်ပြီးတော့အခြားခြားခြားသောပေါင်ဝင်တဲ့တော့ပေါင်ဝင်တဲ့တော့ချက်ကြီးကိုအကုန်ထည့်တယ်နော်ထည့်ရင်လည်းဘာလို့လာလဲဆိုတော့ဒီစစ်လာရပြောမစ်စီ60နဲ့56ပါသွားစားတယ်ဒီတဲ့ရှိဒီကတော့ဒါရဲ့လာသူတို့တို့တရားဂျာကလာတဲ့နေ့ဒါနဲ့မြေတောင်ရှိပါဘူးတကယ်ဒီရဲ့ရဲ့နေ့နဲ့တနစ်ခွဲတော့ရှိတယ်အဲ့ဒီချိန်လေးမှာအဲ့ဒီဖွင့်တာဒီယူရေးချိန်ဖလောက်ကိုကြိုးစားတာစီးဝေးလာတဲ့ဟိုက်စီယာပြည်စင်လာတဲ့အားကြီးဒီရစီးဝေးပွဲလေးကတော့ဘာလို့လဲတရားနဲ့ချုပ်စင်တယ်ရှိချိန်တော့ဘောင်းပြည့်စင်မှုက160လေးရှိတယ်ဟောတို့ပြရစီဝေးတာဘယ်တော့လဲ60လေးဒီတင်လေ60လေးပြည့်တင်ပါလေစီဝေးပါလေ60လေးရှိတယ်အဲ60လေးတင်ရတော့စီဝေးလေးတစ်ခါတည်းနဲ့60လေးရှိတယ်ဒီစီဝေးတာပြီးတော့ပြည့်စင်တာ160လေးရှိတယ်တို့ပြရတော့ပြည့်စင်ရတယ်ဆိုအဲ့ဒီအခွင့်အရေးမကြတာပါဘယ်မှာဘယ်လိုလုပ်လဲဆိုတော့စဉ်းစားဖို့ပြန်အဲ့ဒီလိုရှိရလားစားကြည့်တော့ရှိရလားနော်ဒီခဏကကာလပြန်မှာလို့ပြောရတယ်အဲ့လိုလေကျွန်တော်အခုတော့ဘယ်လိုပဲပြန်သွားလိမ့်မယ်ကျွန်တော်လည်းကျွန်တော်တို့အမတ်ကြီးတို့ဆူရလိမ့်မယ်အဲ့လိုပုံစံကတော့ဆိုလို့နိုင်ငံအားမှာပြန်လဲကြောက်ရတဲ့လူမှာပါလာနော်ဆိုတော့လေကျွန်တော်လည်းကျွန်တော်အမတ်ကြီးကဘယ်လိုလုပ်ရလဲမသိဘူးနော်ဒီနေရာကပေါ့ပြန်မလို့တော့လုပ်ကြမှာပေါ့ခုနကလည်းတော့ကျွန်တော်လုပ်သွားတာလေကျွန်တော်ကလည်းကျွန်တော်ပြောတယ်ဟုတ်တက်တူဆိုတာတက်တူနဲ့ကျူပါဝင်လိုက်တာလည်းတက်တူနန်းဆောင်လိုက်တယ်မှာအဲ့ဒီလေနန်းကတက်တူတာမဟုတ်ဘူးအဲ့ဒါကြောင့်ဒီလိုနန်းသူ့ကိုတော့တက်တူနဲ့ဖိတ်ကြည့်လို့နော်အနာဂတ်ရဲ့အခြေအနေဒီနေရာနောက်ပန်းပန်းဆိုတာတော့ဖိတ်နေတယ်ကုရင်ဒီလိုနန်းတော့ဖိတ်လို့တရားမဟုတ်ဘူးအဲ့ဒါကြောင့်ကျွန်တော်ပြောတယ်ဒီနန်းကြီးကိုတော့ဖိတ်နေတယ်ကောင်းလို့ကျတော့ဟိုကြော်ရဲကျွန်တော်ပြသလို့ငားလို့ပြောပြတာပါဒီနိုင်ငံကြီးပြင်ဖို့ဆိုရဲအနည်းဆုံးရှင်းတော့ဆွေးရဲ budget ကအကျဝဆိုတော့ကုစလေတရားရဲ့လုပ်ကိုက်ဖြစ်ရှိတယ်အဲ့ဒါနဲ့ဆက်ပြီးဒီနိုင်ငံကြီးကိုဝင်လာတဲ့နောက်ကင်းလိုက်လို့ရှိရဲတက်တူတွေနဲ့ကလေးပို့သွားပါနော်အဲ့လိုလေလက်ဆောင်ကြောင်းနဲ့တချို့အမှတ်တွေပြလို့လို့စိတ်တယ်ဒီလို try ပေါ်တဲ့ lesson တွေလောက်နဲ့ပြရတာဒီလေလို့ဘယ်လိုလုံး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 ပို့ပြအဖြစ်ဒီဘုရားဒီကြည့်တယ်ကတ္တပါတို့လည်းလုပ်တယ်လေသူသိရင်သူကအဲ့ဒါကအများကြီးတကယ်ဒီနေ့ဖြစ်နေကြတာနော်ဘယ်လိုလဲဒီလိုချုပ်ပြောလိုက်လို့ဆိုလို့စီမောပြည်ပြည်ဆိုင်ရာသူပြည်ရဲ့ပြည်ညာသာတန်းကြီးဟာ
ုနာလို့ခြေကံပေါ်မှာတော်လာတယ်အချက်ပေါင်းဘယ်လောက်ရှိလဲတောင်းလေးမှာပါပါတယ်အချက်ပေါင်းဘယ်လောက်ရှိလဲအချက်ပေါင်း30ရှိရဲ့စာအုပ်တွေမှာပါတယ်တစ်ချက်ချင်းကိုကျွန်တော်ဖတ်ကြားလိုက်လို့ရှိစီရင်ကျွန်တော်လည်းမှားလားတစ်ချက်လည်းကြောက်တယ်နော်အဲ့ဒီကကျုပ်လေးတွေလည်းကျွန်တော်ဒီမှာဒီ slide တွေလာရှိပါတယ်နော်အတုလေးတွေလည်းကျွန်တော်ကရှိတယ်ကျွန်တော်ပြောဘူးဗီဒီယိုလေးလည်းကျွန်တော်ဖတ်ကြည့်တော့ကြားလိုက်တယ်အဲ့ဒီကကျုပ်လေးတွေလည်းကျွန်တော်ပုံကြောင်းတော့ကျွန်တော်ကရှိပါတယ်ကျွန်တော်ဗီဒီယိုလေးကြည့်တယ်ကြည့်အောင်နော်ခုစာအုပ်ရတာလေးတွေလည်းကြည့်အောင်နော်ပြီးတော့မှတ်ရတော့အဲ့ဒီဒါလေးပြီးရင်အရေးကြီးကျန်တာလာမယ်ပြီးမှတော့ဆက်လုပ်မယ်ပြီးပြီးတော့စာလိုက်အပိုက်တည်းလူတိုင်းဝေးဖွားစေတာသူတို့လူတွေကလည်းအခွင့်အရေးရှိအပိုက်တည်းလူတိုင်းအသားရရာမေးဘူးကိုယ်ပြီးပါတာကြားမှာမကြည့်ဘယ်လိုမျိုးဖြစ်တာဖြစ်By phone, you die, a fashion way, long term way, see. By day, you see, you are, your kids in painting, the video. By day, you see, you are, but they are in the city, but she's in the yard. By day, you die, they are in the city.ဒါကလည်းဆက်ဆံကြရမယ်အပိုက်ကိုဘူးလိုက်တရားဥပဒေရှိမှတဲ့ဆိုပြီးတော့ဘာဖြစ်တာအပွဲရရအပိုက်ရှိဟောခရဘာသာဘူးရီးဘူးရီးအပိုက်ကိုဘူးဘူးမဘူးရီးရဲ့ဖက်စီးတယ်တိုင်းဒီမှာဒီချက်ချင်းမပြေရအပိုက်တစ်စင်းဒီတိုင်းတရားနာတော့ဒီအစီဘာလို့ချင်းဒီတရားစံတာလည်းတော့ဒီအစီချင်းရအပိုက်စက်အဖြစ်ရှိဒီခိုင်းတော့တော့ဘာလို့ရှိစေဘာလို့ဒီအဖြစ်ရှိအပိုက်စက်ဘာလို့ဒီချက်ချင်းရှားဒီတိုင်းစာရောက်ပေါ့ချင်း
ပါဝင်ပါရုပ်ရှိအပိုင်းနဲ့ဆက်ချက်လူသားရဲ့ဒီစာရလာပြည်ရတော့ဒီစာရအပိုင်းနဲ့ဆက်ဖို့လူသားရဲ့အချောင်းမြရဲ့အခွင့်အရေးများကိုဒီစာရအပိုင်း30ဒီစာရလာအခွင့်အရေးများကိုမိလူများအချိုးပေါက်ရโอเคပါဒါတော့ကျွန်တော်တို့ဒီပြဿနာဒီပြည်ပြည်ဆိုင်တဲ့အားလုံး30ပေါ့เนาะအဲဒါဆိုရင်ကျွန်တော်တို့လည်းနဲ့ဒီလူ့ပြင်အိဗေနေပါတ်တက်ဆိုတဲ့ခြေရာနေပြီးတော့အခုခြေဖြစ်ကြမှာပေါ့ဆိုတော့ကျွန်တော်တို့ကျောင်းဆောင်သားတွေလည်းနေတော့ကျွန်တော်တို့ဗာလေးများလေးတက်ရှိပါတယ်ပြစ်ချင်တာလည်းဖြစ်ဖြစ်မရှင်းတာလည်းဖြစ်ဖြစ်ပေါ့เนาะခြေလေးလေးနဲ့ပြီးနေတဲ့အခြေလေးအဲ့ဒါတိုင်းကိုဆက်ပါ။အားကြောင့်အားတွေဖြစ်လာတယ်ဒီလိုတွေအားပြီးတော့နော်။ဒါတော့ဈေးဆက်ရှိနေဆိုရင်ဒီကိုမိကြရပါမယ်။နော်။ဘာမျိုးဆက်နေပါ့မလဲ။နော်။ဈေးကြီးနေတယ်ဗျာတက်ပြောင်းလိုက်ပါ။ဟိုခေါ်ရက်ကနေတက်တာနော်။ခေါ်ရက်ကကျောင်းသားလို့ဒီလိုပါ။ဟိုတက်ကပုံမှန်လည်းအားကြီးပြေးထားပါလေ။ဒီချက်သုံးတွေကမရှင်းတဲ့အပိုက်ရှိနေတယ်လေးလို့ရပါတယ်။ဆရာဆရာဆုံးပြီးတော့ရဲ့အချိန်ကလေးတော့ဒီအခုချိန်ကြီး။ဆွေးနွေးချက်တွေကမရှင်းတာရှိတယ်လေးလို့ရပါတယ်။အပိုက်တုံးစီတွေကဒီချက်တွေတော့ရှင်းရှင်းတည်တည်နေနေရှိတယ်လေးလို့ရပါတယ်။ဒီချက်တွေရှင်းတဲ့ဆောင်တဲ့ကတော့။ Okay မိမဲလို့ရှိတာ။ဆီပြီးတော့ကျွန်တော်ကဒါလေးဖတ်ဆက်မှာပေါ့လို့ဘာလို့ဆိုတော့အချိန်ကကျွန်တော်ရတဲ့အချိန်နဲ့ဘယ်လောက်ပဲကျွန်တော်နော်တော့ထိုင်တဲ့ဘာလို့ဒီလိုနည်းနည်းအချိန်ကောင်းပြီနော်နည်းနည်းသွားလာချင်ဦးပါလေဆက်မတည်းနဲ့အစီအစဉ်ကိုရောင်းနေရမှာပေါ့နော်ဆိုတော့ကြံတဲ့အချိန်ကိုဆက်မယ်မိစ္ဆာမရှိလို့ဆိုတော့ဆက်မယ်နော်โอเคဆက်လို့ရမှာโอเคဒါဆက်ပြရမယ်ဆိုရင်ကျွန်တော်ဆက်ဆက်ရခုနကတော့အတိဆိုင်ရာလူပိပညာဒါနာအပိုက်ပြီးပေါ်လာပြီဟုတ်တယ်နော်အတိဆိုင်လူပိပညာဒါနာအပိုက်ပြီးပေါ်လာတယ်အပေါ်လေးတဲ့ရှိဒီမှာဆေးရဲ့အင်ပြနိုင်တဲ့ပယ်ရစ်ပြမှာသူတို့ရဲ့ကျွန်တော်သဘောတော့တမလိုက်ရတဲ့အခါမှာပဲအတီးပြလိုက်တယ်။ပရမောသစားကျင်တဲ့အချိန်တော့ဒီကောင်ဒီအချက်တွေကိုစာချုပ်ပြီးကျင်လာတယ်။တို့တော့လေကမ္ဘာလုံးနိုင်ငံကတော့လူတယောက်ရှင်းဖို့ပါပဲဖြစ်ဖြစ်နိုင်ငံပေါ်မှာပဲဖြစ်ဖြစ်ပေါ့နော်။သူကဘုဒ္ဓိခါတဲ့အချိန်တွေလေဘုဒ္ဓိခါဝချိခံတယ်။ဒါကြောင့်မို့လူတိုင်းနိုင်ငံတိုင်းဒီသာလိုက်တာသိတယ်။ဒါကြောင့်မလို့ဒါကိုကြည်ညာစာရနေတယ်။တမတ်နေစီတော့တပါတော့နေတော့ဟိုအတိမတ်တက်ခဲ့တာ။နောက်အိမ်မှာလည်းချက်ချက်ရှိလို့ကြည့်ခဲ့ပါဦး။ဒီကတော့ဒီလိုပဲ။နောက်ထပ်ပြန်နေတဲ့ငါဒီလိုရှိနေတာကံပွတ်တဲ့နေရာလို့ရှိဘူး။ဥပဒေလဲဒါနေတဲ့နေရာတော့ရှိနေတာရှိခဲ့တယ်။ဘယ်လိုပဲဒီဆန်ပြေကြည်ညာစာရကြီးပေါ်လာပေါ်လာကျွန်တော်တို့ကဘာပေါ်မှာရှိတဲ့နေရာတွေကလူ့ပြည်နဲ့ပတ်သက်တဲ့ချုပ်ဖောက်မှုတွေလုံနေကြတာပဲဟုတ်တယ်လားအဲ့တော့လူ့ပြည်ချုပ်ဖောက်တဲ့ပတ်သက်တဲ့အခါတွေလုံနေကြတဲ့အခါတော့ကဘာကြီးကဆက်ပြီးတော့ငြိမ်းကြီးရတော့အဲ့ဒီခါမှာကဘာကြီးတည်ရုံကိုဆက်ပြီးတော့ကြိုးစားကြတယ်နော်ကဘာပါရှိတဲ့ကဘာတို့ပါလားညာဒီကဘာကြီးတည်ရုံကိုဆက်ပြီးတော့ကြိုးစားလာကြိုးစားရတဲ့ဘာလုပ်လာလဲဆိုတော့အတိအကျရဲ့လူ့ပြည်ပြည်ညာတာကြည်ညာစာတန်းတက်လေသာပါနဲ့လေသာပါနဲ့ကိုပြောမလေးစားတဲ့ဘာလို့ရလဲ။နိုင်လို့ဘာလို့ရလဲ။ဘာမှလို့ရ။သူ့မှာဘိုင်းကိုစားစီနောက်ပါပါသိမရှိ။နော်အစ်စ်ပေးတာလေရေးပြီးတာဒီတန်ခတ်တာလေပေါက်လဲချတာလေဘာလို့သူ့မှာသူ့ကိုလုံးလို့မရ။အဲတော့တရားတော့များဆိုတယ်။ဟာ။ဘာလို့ရလဲဆိုတော့ဒါကလည်းတစ်ချိန်လေးဘုသိခါပေါ်ပါဒီလေအတွက်သူပါလို့ရတယ်ဆိုတော့မလေးစားမလိုက်ရတဲ့သူ့ဟောင်းနေတဲ့နေရာကိုတပားလေပါရှုပ်ချတယ်เนาะအခုကျွန်တော်လည်းကဒီပင်သူ့ဟောင်းမှုဒုတိယဥရာထုတ်လိုက်တယ်တော့ကဘာပေါ်မှာကြည့်ရရတယ်เนาะဝိစီဝါထုံထုံထုံစဲမှုအခု2017ရာဒုတိယရာလေလဘောပြုတ်စရာကြီးနော်တရားတဲ့ပြဿနာကြီးကလောကမှာတရားဆိုင်ရဲ့အကြံအစည်
မတားလည်းတွေ့ရဲ့ဒီအားချရတယ်ဆိုတော့ဒုတိယရတဲ့အခြေအနေမှာကျွန်တော်တို့နိုင်ငံတွေနဲ့သူတို့နိုင်ငံတွေရှိတယ်လို့အချားချမ်းချားတော့နိုင်ငံတွေရတယ်သူပေါက်လာကြတယ်အဲ့ဒီကမှာအပြစ်ပေးရုံနဲ့ဆန်ရှင်လေးလုံးလေးကိုတွားပြီးရှုတ်ချလိုက်ရောသူတို့စီမှာတွားပြီးတော့စီးပွားရေးလေးမလုပ်ရောဟုတ်တယ်နော် invest ကျွန်တော်မလုပ်ဘူးဒီနေ့ကျွန်တော်မလုပ်ဘူးသူစီအပ်တဲ့ဘုံဘွေမှုကိုစီအပ်တဲ့ဘုံဘွေတွေတတမလေးဖြတ်တယ်ကျွန်တော်ပြောလို့ရတယ်ဖြတ်တော့လည်းပါလို့ရတယ်ဖြတ်ဘလို့ဘူးငါတို့ဆက်ပြီးတော့ငါတို့နေရာတွေငါတို့ဆက်လုပ်တယ်လုပ်တဲ့နိုင်ငံရှိတာအထူးသဖြင့်တော့အာသာရှင်နိုင်ငံတွေဟာအိုက်တိုင်လုပ်ခဲ့ဘဒုံမဟုတ်ပါဘူးဆက်သူတို့မျက်နာလာတော့ခလေးကြိုက်တာတော့တပ်ပန်းတဲ့နေကြိုက်တာဒီလိုနေကြိုက်တာကိုယ်လေးကြိုက်တာတော့ချက်ရမှာလည်းကြောက်ရမှာလည်းမသိဖြစ်လာပါဘူး။နော်ချက်ပေါက်တယ်။ပြဒနာပေါ်ဝင်လာနေတယ်။လေးစားတယ်လို့ပြောလား။ပြောတယ်။သူ့တော်လည်းလက်ထက်မှာလေးစားလားဆိုတော့လေးစားချက်ပေါက်ပြန်။အဲ့ဒါဘာကြီးရငင်းရတယ်။မငင်းရတဲ့ကဘာလုပ်လာလဲဆိုရင်ဒီလိုလုံးလို့ရှိရင်နောက်ထပ်ထလုံးလေဆိုတဲ့အခါမှာဘာဝထက်စင်နာကကြားတယ်ဆိုတဲ့အချိန်ဒီကောင်လေးတရားလေးပေါ့တကယ်လေးစားအောင်လိုက်ညာအောင်ပြစ်ပေးလို့ရအောင်ဆိုတော့စာကျုပ်ကြီးလောက်တာနော်ဆိုတော့အဲ့စာကျုပ်ကြီးကိုသွားကြည့်တော့ဘာရှိကြတယ်ဆိုတော့ခုနကပြောတဲ့အတိအကျရလူကြီးကြီးညာတာတိုင်းကြီးဟာဒီတိုင်းကြီးလိုက်လို့ဆိုတော့ပိုင်း30 30လုံးကျွန်တော်ရရမှာပါဆိုတော့မဟုတ်ဘူးနော်သူ့ကိုအပိုင်းပုံပိုင်းပြန်ပြီးတော့ပေးရတာရှိတယ်နော်ပရမဘာရပါလဲဆိုရင်အပိုင်းတဲ့နဲ့ပေါ့ကျွန်တော်ဆောက်လို့မရှိရဲ့အပိုင်းတဲ့နဲ့ကအတိအကျရလူပီကျင်ရတာလည်းဒီရဲ့တိတ်။နော်လူဟာလက်တက်ကပါဆိုတော့လူဟာလူဟာတွေဟာဒီတက်တဲ့ပေးရှဲ။နံပါတ်၁ကပါလေတာယောတွေဒီပြတဲ့ဘာသာဆံမတွေအားလုံးနဲ့သက်ဆိုင်နေစေပါလေဒီလာတာရှဲ။အဲ့ဒါပိုက်ဖြစ်မဲ့ဦးနေ။ဒါဒိဗေခေါ်တာကျွန်တော်တို့တကယ်ရအောင်လေပိုက်နော်ကျွန်တော်တယောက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 ်ရအောင်ပိုက်တာပြန်စားလို့ဆိုတော့အပိုက်တုံးပါစား။အပိုက်တော်နေပြီးတော့နှစ်နှစ်ခုနှစ်ချီစုစုပေါင်းနှစ်နှစ်ဒါအပိုက်ကိုကျွန်တော်တို့တယောက်ချင်းတယောက်ချင်းရရှိဆက်စားရတယ်။ကြံရည်လေးပေါ့လေအုတ်စိတ်အုတ်စိတ်ကလည်းဆက်သွားတွေ့ရရှိ။နော်။ဆိုတော့ကျွန်တော်တို့ရမယ့်အပိုက်တွေကိုဒီလိုလိုလိုနဲ့နောက်တစ်ခုကကျွန်တော်တို့ကကနေပြီးတော့လိုက်တာဆက်ထင်ရတဲ့ကျွန်တော်တို့တာဝန်ကြီးဖြစ်တရားရှိရဲ့အဲ့ဒါပါလဲဆိုတော့အဲ့ဒီ message ကလေးတော့30ဖြစ်ပေါ့။နော်။ message 29 30 ဒီကျွန်တော်တို့ကလိုက်လာဆက်ပြန်တယ်အကြောင်းကိုပြောပြရမယ်။ကျွန်တော်ရိုးရိုးလေးစဉ်းစားပြရမယ်။နော်။ကျွန်တော်တို့မုတ်တရားတော်လူကြီးတွေဆိုရင်ကျွန်တော်မှတော့မုတ်တရားတော်လူကြီးတရားပေးပေါ့။ဘယ်သူကလည်းမပေးပါနဲ့။ဘယ်သူမှတရားမပေးဘူး။ကိုယ်လည်းဆက်တာမရဘူး။တဲ့ဒီလိုလည်းပြီးရအောင်အဲ့လိုပဲကျွန်တော်တို့အခုရေကျွန်တော်တို့တွေတော့လည်းတစ်ဆက်တည်းလိုချင်တာတော့လည်းတစ်ဆက်တည်းလိုချင်တာလိုချင်တယ်လိုချင်တော့28 29 30 30တော့အမှန်တကယ်လိုက်ရတာအဲ့ဒါမလိုက်တာရဲ့အပေါ်ကဒီကူကရစရာကြောင်းမရှိဘူးဒါတော့ကျွန်တော်ရောင်းလိုက်ပါရောက်ချင်တော့လည်းတဲ့နေတဲ့ကြည့်ပြဲ25ပါ။ဒါတော့ဒီလိုတော့ရဲ25ပါလိုက်ခင်းမှာ။ဘာလီပါကလည်းတက်ပြီးကြရအောင်။နော်25ပါလိုက်တယ်မှာ။ဘယ်လိုအပြည့်ရေးမျိုးတွေကိုကျွန်တော်တို့ရတဲ့ခံရစ်တာကိုပြန်ကြည့်တဲ့ခါကျတော့အဲ့ဒီမှာ90ဦးထပ်ပေးရတာရှိ။နော်ပရမတော်ဆရာကလည်းဆိုတော့နိုင်ငံသားတယောက်ကြီးနေရာနဲ့ဖြည့်။နော်နိုင်ငံသားတယောက်ကြီးနေရာနဲ့နိုင်ငံသားပြည်เนาะနိုင်ငံသားပြည်ရပါတယ်ဒါဆိုနိုင်ငံသားပြည်ကဘာလဲဆိုတဲ့အဖြစ်တည်းရှိဖို့လေဒီကိုလူလာဟုတ်ရဲ့เนาะနိုင်ငံသားပြည်ဆိုတာဘာလဲနိုင်ငံသားတွေရဲ့အသက်ရှင်ခွင့်တွေလွတ်လပ်ခွင့်တွေကိုအကျိုးရအရာနဲ့တော့ဝင်ရောက်လှုပ်ရှက်ချင်ပါကာကွယ်ပေးရတဲ့အဖြစ်ဆိုလိုချင်တာကတော့ကျွန်တော်နိုင်ငံသားအဖြစ်ပြည်ဘယ်တော့တာပါဘလို့ချီချိတ်ခါပါမှာအစိုးရကိုဆက်ဖက်လို့မရပါဘူး။တော့အစိုးရကိုဆက်ဖက်လို့ရရင်ကိုလိုလူချင်းကြီးတွေကိုဆက်ဖို့ဟာဘ
ုမီးပေါ့ဟုတ်တယ်လားတော့ဘယ်တော့မှမှာကျွန်တော်တို့ရဲ့နိုင်ငံသားပြည်ကိုအစိုးရကိုဆက်လို့မရဘူးတဲ့အဲ့ဒါလည်းအပိုင်းဘုရားရဲ့အချက်တွေကပါနောက်ဘောင်းချက်တွေကြောင့်နောက်ဘောင်းချက်တွေကတော့နိုင်ငံရေးဖြစ်နေနိုင်ငံရေးဖြစ်တဲ့လက်ကျွန်တော်တို့ပဲကျွန်တော်တို့ရဲ့နိုင်ငံရေးဖြစ်ခုနကကျွန်တော်တို့ရဲ့နိုင်ငံသားကြောင့်ရာဖြစ်အခုကျွန်တော်တို့ရဲ့နိုင်ငံရေးရနော်နိုင်ငံသားကြောင့်နိုင်ငံရေးရရရအဲ့ဒီနိုင်ငံရေးရကြောင့်တရားပါတယ်ခင်ဗျာတိုင်းပြည်တော်ရှိရဲ့ကျွေးပုံပြရတွေကနိုင်ငံသားတွေကပေါ့ပြီးဖတ်တဲ့အစိုးရရဲ့လုပ်ငန်းရေးရလို့ရှိတယ်ထိတ်ဆုံးအကျလက်လို့ဆိုတော့လို့တပ္ပရာသူနေရန်တရားဖြစ်တော့ဟုတ်တယ်နော်ဒါတော့ကျွန်တော်ရှိရဲ့အစိုးရပြီးကျွန်တော်တို့ရွာတို့ထိတာပြီးရဲ့အစိုးရကိုကြည့်ရအောင်ကျွန်တော်တို့ရွာကျွန်တော်ပြတာတွေအစိုးရကျွန်တော်ရွာရဲ့အစိုးရလို့ပြောလို့နေနေလုံးကြတော့အစိုးရနဲ့ဖွဲ့နော်အစိုးရဖွဲ့နော်တကားပါတော့ကျွန်တော်ဆိုရင်ရက်ခွဲအုပ်ချုပ်ရေးဒီဒေသန္တရအစိုးရအငြိမ်းစိုးအစိုးရကိုရွာအုပ်ချုပ်ရေးနော်အဲ့တော့ဒီအဲ့တော့ဘာအထုံးဘူးဒီလေရဲ့အချိန်ကြီးရနေတော့တမရရဲ့အချိန်ကြီးကျွန်တော်တို့တွေကအာဝေဖတ်တတ်ဖြစ်နေရှိရတယ်အဲ့လိုလေကျွန်တော်အထုံးဘူးကိုကောင်းတဲ့ဝိပ္ပံတွေပြရတယ်မကောင်းတဲ့ဝိပ္ပံတွေပြရတယ်တမရလည်းကောင်းတဲ့ကောင်းမှုဝိပ္ပံတွေရရအဲ့လိုဝိပ္ပံတွေအတွက်ကျွန်တော်ကဟောပြောခွင့်တွေလို့ပြောလေဟောပြောခွင့်ရှိရတယ်အစုပွဲတွေလို့ပြောလေအစုပွဲတွေဖွဲ့ပြီးတော့လုပ်ဖြစ်နေရှိရတယ်ဘယ်အတွက်လဲဆိုတော့ကျွန်တော်တို့နိုင်ငံရဲ့နိုင်ငံရေးအတွက်ပါအတူလုံးပါလဲဆိုတော့နိုင်ငံရေးပါရှိတဲ့ခဏတွေပါနော်အဲဒါမို့လို့အဲ့ဒီနေ့မှာနိုင်ငံရေးအဖြစ်ရေးလို့ပြောတဲ့အခါအစိုးရရဲ့လူဝင်ကြီးရတာပါပဲအသက်သက်ရှိသူ့ဝေဘာလိုက်တော့လာတာမှာဒဲစီဟာကိုကြောက်ချင်တာမလို့ဝေဘာလဲဆိုတော့ဘုံပြားတဲ့ကျွန်တော်ဝေဘာလေတာမဟုတ်နိုင်ငံရောအစ်တူဝင်နေချင်လို့ရဒီပေါ်လေမိလာနေတာဒါပေမဲ့အဲ့လိုပြောတဲ့နေရာမှာတော့တစ်ဖက်ရှိတိုင်းတော့ပြောချင်တယ်ဘယ်လိုမရတစ်ဖက်လူရဲ့ကျပုပ်ပူရေးဆိုင်ရာကိုတတ်ကြည့်ခိုက်တဲ့စကားလုံးတွေတော့မဝင်ပါလို့မရသူရဲ့စီမံချက်ဝယ်အုပ်ချုပ်နေတဲ့ဒီဆက်ရက်တွေမတော်ရင်မတော်မှုတော်ဝင်မရတဲ့ကောင်းရင်ကောင်းတယ်လို့ပြောဖို့ရတယ်တော့အဲ့ဒီအစီအပွဲလည်းပေါ်ရတယ်ပုံပွဲလည်းပေါ်ရတယ်ဟောပြောပွဲလည်းပေါ်ရတယ်ဒါပေမဲ့သူ့ရဲ့ဒုဋ္ဌကကိုသိတော့သူ့ရဲ့ကိုယ်ရေးကုတာနဲ့စိုက်ရောကိစ္စရချင်တော့ကျွန်တော်တို့ပါလီရောဝေဒမပြောင်းဝေဘန်ရေးလည်းတရားဆွဲခံတာဟုတ်လားနော်ဝေဘန်ရေးတရားဆွဲတယ်တရားဆွဲရင်ခံတယ်ဟုတ်တယ်လားသူပြောတဲ့စကားကိုကုတာလို့ယူရတယ်နော်အဲ့ဒါကြောင့်ကျွန်တော်တို့ပဇတ်ပတ်ရှိနေတယ်ဘာတို့တိနေပါမလို့တိနေတာရှိတယ်အများနဲ့တိနေလို့လည်းမရဘူးအများနဲ့ဖွင့်နေလို့လည်းမရဘူးဖွင့်နေချိန်မှာဖွင့်ရမယ်ဖွင့်နေချိန်မှာဖိတ်ရတာနော်โอเคနောက်တစ်ခုကပါလဲဆိုရင်စီးပွားရေးလူတွေနဲ့ယဉ်ကျေးမှုဆိုင်ရာဖိတ်နေတယ်ဒါတရားတော့ကျွန်တော်တို့ဘဝလူတွေကိုသိကြပြီးအချင်းချင်းဒီဒီတစ်ပြေးပြေးနဲ့ဝင်ကြလာအောင်တောင်းဆိုရတယ်အခွင့်အရေးဟုတ်ပြီနော်အဲ့ဒါဒီစီပွားရေးလူရည်ကြီးကြီးဆိုင်ရာဖြစ်အဲ့ဒါကိုအစိုးရဘက်ကနေတော့ဖြည့်စီဆောင်ရွက်ပေးရတယ်ဆိုတော့ကြည့်လိုက်မယ်ဆိုရင်ကျွန်တော်နိုင်ငံသားပြည့်ရေးကိုအစိုးရကဘဝလာတူချီကိုမရနိုင်ငံရေးဖြည့်ရေးမှာဆိုရင်တော့ဘာလို့မှအစိုးရဖြည့်ဖြည့်ပေးရတယ်ဟောအစိုးရရေးရမောက်တဲ့ဒီမှာကျွန်တော်ကသိကိုရှိတယ်ဒီမှာတော့တရုတ်ကကျွန်တော်ကသွားတော့ကြိုက်ဒီမှာတော့ဆိုရဲဆန္ဒထုတ်ဖို့မရှိဘူးဒီလိုလည်းဆန္ဒထုတ်ဖို့မရှိဘူးဒီမှာလုပ်ပြရပါမယ်ကျင့်ကြည့်ရပါသေးလားဟုတ်တယ်လားအဲ့ဒါသိဖို့ကြာတယ်အဲ့ဒီလူကြာတာမဟုတ်เนาะကျွန်တော်တို့ကတော့ပုပ်ပွေးဆိုင်ရာရဲ့လူငယ်ပိုင်းဆိုင်ရာကိုကျွန်တော်တို့ကပုံပွက်ကြရာပြီးရတယ်တစ်ခါတစ်လေမှာကျွန်တော်တို့ပုပ်ပွေးလူနဲ့လုပ်လိုက်တာဒီနိုင်ငံရေးရာပေါင်းရင်ပတ်သက်တာဆက်တာမဟုတ်ဘူးเนาะအဲ့ဒါလေးကိုကျွန်တော်တို့ကြာပြီးရတယ်အဲ့ဒါညွှန်ကြားလိုက်ဆိုတော့အစိုးရဘက်ကလည်းသိကြည့်ကြရအောင်ခုဆိုရင်ကြာအောင်ပုံရင်းနဲ့ကိုယ်တိုင်လည်းဒီကလို့ရတယ်အများကြီးပြောင်းလို့လုပ်ပြီးလည်းလုပ်နေပြီးလည်းလုပ်နေရတယ်ပြောခွင့်တွေဖွဲ့ပြီးတော့ကောင်းတယ်မကောင်းဘူးလို့ကျွန်တော်ဝေဖန်ချက်ကိုရတယ်เนาะအဲ့ဒါလည်းဆရာမင်းပြန်လည်း
ီပေါ်ရင်ဒီနေ့ဒီကိစ္စကြတော့ဆရာကလည်းတော့ပြည့်ပြီးဆောင်ရွက်ပြရတယ်။ခုနကတော့ဟိုတော့မျိုးကြော်ပြောသွားတယ်။ဒီလမ်းလေးကိုရှင်းပြပါလို့ဥပ္ပတ္ထုစရိတ်လေးကိုတောက်ဆိုလိုက်တယ်။အဲ့ဒါဒဲပြတ်တယ်။ဒဲပြတ်တယ်။ဒီကြောင်းပြတ်တော့ဟုတ်တယ်လားဒီကြောင်းတက်ဆိုဒီကြောင်းပါအဲ့တိုင်းပြလိုက်မယ်ဆိုရင်ကျွန်တော်တို့တာယာတာပါလာပြောမယ်ဆိုရင်တော့သွားရင်းလာရင်လည်းကောင်းသွားမယ်ဝတ်ချင်ချင်းလည်းကောင်းသွားမယ်အပြဲလည်းချင်းလည်းကောင်းသွားမယ်ဥပ္ပယေပြဆက်ရတဲ့အဆင်ပြေတာတော့ကြည့်လိုက်မယ်ဆိုရင်အဆင်ပြေတာအဲ့တော့ကျွန်တော်လမ်းလေးတောင်းတဲ့အချိန်မှာတွတ်တော်မလည်းသဘောပေါက်ဖို့လည်းမလုပ်ပြနေတယ်ဆိုတော့လမ်းလေးပြီးသွားတယ်အဲ့တော့ကျွန်တော်ကြောင်းလိုက်လည်းကောင်းသွားမှာကောင်းသွားတယ်နောက်တစ်ဆင့်ချက်တောင်းလိုက်တယ်ကျွန်တော်ဒီမှာအားလို့နေပေါ့နော်မာမီးတွေမီးစက်ကြီးတွေနဲ့ဆက်ကြည့်ပေးပါနောက်ဘုရားကတိနဲ့လည်းကျွန်တော်တို့ကလာပြီးတော့ဒီမီးခွဲရောက်တော့တောင်းပေးပါနော်လက်စမီနဲ့ပတ်သက်တဲ့တောင်းချက်တောင်းမယ်သူ့မဟုတ်ဒီကြောင်းနဲ့ပတ်သက်တဲ့ခြားလူတွေအားလို့ကြောင်းလိုက်တော့တတိယဒီလေးတော့ကြောင်းလိုက်ရတယ်တမန်နဲ့ကြောင်းအောင်တောင်းလို့တော့မရဘူးတောင်းတဲ့ဆိုရင်ပြန်ပြစ်ချက်ဖို့ဟုတ်တယ်လားဒီစက်လေးပေးပါဒါနဲ့ပြစ်ချက်ပါဒီလေးပေးပါခေါ်လေးပေးရတယ်ကြည့်လိုက်ရင်စိတ်ကတော့မကွေရတော့ပါမဟုတ်အဲ့တော့တောင်းလဲတောင်းရမယ်တတ်အဲအကြောင်းပါလို့ဆိုတော့တစ်စီးရင်တစ်စီးကျွန်တော်တို့တောင်းဆိုသွားရတာမျိုးနော်အဲ့ဒါပဲဖြစ်လို့ဆိုတော့ကျွန်တော်တို့တွေဘဝတွေကိုစင်တာလေးမြင့်တော်တောင်းဆိုရတယ်အခွင့်အရေးရှိပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ပြည်တွေကိုဒိဋ္ဌိရမှာဘယ်လိုအတုံးချမယ်ဆိုတာတော့ရှင်းထားတဲ့ပြည်တွေအဓိကဖြစ်ဖို့လုပ်တယ်နော်ဒါကျွန်တော်ကြားရတယ်ဖြစ်ပြပါဟုတ်ပြီနောက်တစ်ခုကပါလဲဆိုတော့ခုနကတော့ပြောရတဲ့စာချုပ်မလိုက်တာကြောင့်မတောင်းလို့မပြီးနော်မဲ့ဒီနဲ့ချက်တာကတက်တော့ကျောင်းဘုရားနဲ့ချက်တာဆဲပါကျောင်းဘုရားနဲ့ချက်တာဆဲပါစီးရဲပါလေဟုတ်ဘူးဒီကပါလုံးဝသတ်မှတ်တာဒီမှာလည်းချက်တာလည်းနိုင်တယ်နော်ဘလို့နာမည်ပြရတဲ့ကျောင်းဘုရားနိုင်တယ်ညစီအောင်ဒီနေ့ဒီလိုလုပ်လိုက်တာဘာဖြစ်လို့ဆိုတော့တရားစာတို့ကျွေးပါတယ်ပြီးတော့ယာဒီပြီကျွန်တော်တို့မှလည်းကျွန်တော်ယာဒီကိုဆောင်တော့တော့ယာဒီကတော့သုံးရတယ်လို့ပြောလို့ပါရှိတယ်ဘယ်လိုဆောင်ကြရအောင်ကျွန်တော်ရှင်းပြီးတော့ပြင်လဲကံကံတွေရှိတယ်ကဘာဝကတရားတွေလည်းရှိတယ်တရားဓာတ်ရေပေါ်ဒီအောက်ဒီကိုချင်းအောက်တော့ဟုတ်ဘုံဘုံဘုံတည်းဒီမှာတော့နေတာဟာနော်ကဲပြောဆက်ပါလားသုံးနေမှာများလိုက်ရှိတယ်အဲကြောင့်ကျွန်တော်နေနေလုံးချင်းနေတယ်အပေါင်းတစ်ခေါင်းရတယ်အဲ့တော့ကျွန်တော်ပြန်ကောင်းတာတော့အဲ့ဒီဟာအချမ်းသာကံစိုးတာတော့အိမ်နိုင်ငံတို့မှာရှိနေကြတယ်ကျွန်တော်တို့ကတော့ဘူမိုးလေးနေနေဖြစ်နေတာအဲ့ဒါတော့ကံစိုးရပြောမယ်ဆိုရင်တော့ဒီတရားသာသာတက်စီတွေရဲ့ဟိုကြိတ်ကြတဲ့အတက်တာဆိုင်တာဖြစ်ပေါ်ပြမှာနော်ကျွန်တော်တို့သူစိတ်တွေတော့မရတာအဲ့ဒါရအောင်လောကမေတ္တာပါတော့ကျွန်တော်ပြန်လိုက်ကျွန်တော်ပြန်တာအဲကြောင့်ကျွန်တော်လည်းဒီချမ်းသာကျွန်တော်လည်းနေဒီမှာပါတယ်တိုးတော်နဲ့ငငယ်ရေးချိမရဒီရဲ့စိတ်ပါရှိဒါရီတိပြီးကျွန်တော်အမှားတကယ်တောက်ဆိုပြီးရလာပြီးကျွန်တော်ကိုယ်တိုင်လုံဆောင်လို့ဆိုရင်အကြောင်း10နှစ်15နှစ်ပြန်ပါချမ်းသာတဲ့အစ်ကိုပြန်ရောက်ပါလိမ့်မယ်ခုနကပြောလိုက်တဲ့ပြန်စားတာကမကုန်သေးပါနော်စနေကျသုံးနေဆိုရင်ကဘာအောင်စင်ဒီလာလာတာလည်းရှိတို့တော့လေကျွန်တော်တို့အဲ့ဒါကိုပြန်ရတဲ့စီးရင်နေရတယ်အဲ့ဒီလိုလုံးပြီးရင်းနေတယ်ကျွန်တော်ကပြည်ရည်ထုတ်ပေါက်ခံကြည့်နေတယ်။ဘုန်းနိုင်ငံတွေလည်းချာတိုင်းနေရတယ်။ထုတ်ပေါက်ခံရတဲ့ဆိုကဘာကြီးလား။မငြိမ်းတဲ့ဘဝကိုရောက်တယ်။အဲ့ဒီကောင်ကငြိမ်းတဲ့ဘဝရောက်အောင်ဆိုပြီးတော့ငြိမ်းနေပြီးတော့လူပြည်နဲ့ပတ်သက်တဲ့စာချုပ်နှစ်ခုထည့်ချုပ်။အဲ့ဒါ ICPR နဲ့ ICS ။နော် ICPR ရဲ့အရှိတောင်းတော့ဆို International Covenant on Civil and Political Rights အော်အဲ့ဒါနိုင်ငံသားရဲ့နိုင်ငံရေးဆိုင်ရာအခွင့်အရေးစာချုပ်။အဲ့ဒါ ICSC ရာဖြစ်ပါတယ်နော်။ ICSC ရာ International Covenant on Economic, Social and Cultural Rights ။ဆိုတော့စပွိုင်းပြည်ထောင်စုကအခွင့်အရေးပြီးတော့စာချုပ်တစ်ခုထုတ်လိုက်။ဒါကမ္ဘာလူ့ပြည်စာချုပ်ဖြစ်။နော်စာချုပ်ပြီးတော့ထုတ်လိုက်တယ်။အဲ့ဒါကြောင့်ဘာလို့လဲဆိုတော့လက်မှတ်ထိုးရတဲ့ခေတ်ကအာလာလမ်းမကျွေးလိုက်လာရတယ်မလိုက်နိုင်ရင်အတိတ်ပြီးရေယူကိုရတာပရမတော်ကတော့ကျွန်တော်နိုင်တယ်ဒီမှာနိုင်တာအဲ့ဒီအ
ဒီကကြတဲ့စာတစ်ခုနဲ့ဘုလိုလည်းမလာဘူး။နော်ဒီစီယောအစီအစီယောလက်မှတ်ဟုတ်လက်တဲ့ကြည့်ရတဲ့ခါမှာ ICS ဆရာကိုစပြီးတော့ပရမစာရစ်တယ်နော်ဒီမှာစပြီးတော့ထိုးတယ်။ကျွန်တော်တို့တွေ ICS ဆရာကိုဒီသားပါမယ်လို့ခတိကုန်ဖြစ်တဲ့စာ။ဒါပေမဲ့ဒီသမလားဦးကျင်းကျော်လည်းတရားရတဲ့ခါတော့ ICS ဆရာကိုဒီခါလေဒီသားဒီပိုင်းလည်းနော်ဆိုတော့လိုက်တာတော့ပြန်ပါပါပါဘီတို့တော့လေ ICPR ရောအချိန်လေးမှာမထိုးသေးဘူးဘာတို့လည်းမထိုးလဲဆိုတော့ ICPR နော်ဘာတို့လည်းမထိုးလဲဆိုတော့ ICPR ကသင်္ကန်းမီတာရှိအဲဒါတော့တိုးကြည့်လိုက်တယ်လေတင်းများတော့ကြားပြီးတော့အင်းသေးဆိုရင်အင်းသေးကနေရတာမတတ်နဲ့ဆိုရင်ဖတ်တာနေရတာဟိုစံတော့ကထုတ်ပုံလဲဆိုရင်ထုတ်ပုံလာလိုက်ရတယ်သူ့ကိုနှိပ်ကွနေတာလေမြင်ရတာအဲ့ဒါပါလဲတော့ ICCP ရလုံးရင်ချက်ချင်းမြင်ရတယ်စဉ်းစားလို့ဓာတ်တွေရှိရဲ့ဆိုရဲ ICCP ရကိုဓာတ်တော့နိုင်ငံတွေကလက်မှတ်မထိုးဘူးအထူးသဖြင့်တော့အာရှနိုင်ငံတွေရေစနိုင်ငံတွေအာရှနိုင်ငံတွေကမှတ်မထိုးဘူးတပိုင်းလည်းချက်ချင်းလိုက်ရဲ့အရှိအဥ္စကလက်မှတ်မထိုးတာရတယ်နော် ICCP ရတော့ရှင်းစုကလည်းမှတ်ပြန်ကြတာရတယ်ဘာဖြစ်လို့လဲဆိုတော့သူကစီတီပြီးရတယ်ခုနလိုပဲပေါ့ခုနကအကင်းနဲ့များတာတက်တဲ့အမကအမကကျွန်တော်တို့ဒီကလေးကြီးပြီးပါဘာတော့လို့ချက်တယ်ဘာတော့လို့ချက်တယ်ခင်ရင်းတို့မှချက်လို့တော့မှာအင်းတို့တော့လေခင်ပြင်းတယ်ဒါပေမဲ့ဘယ်နည်းမှမဖြစ်နိုင်တာဖြစ်နိုင်တယ်ဘာလို့ကိုးပြင်းတယ်လုံးပြင်းတယ်ဖြည့်ပြင်းတယ်ဆိုပြောမှာဒါပေမဲ့အော်ကျွန်တော်ဘတ်ဂျက်တွေပြန်သွားလို့ဒါမှမဟုတ်အချိန်ကြီးလည်းမကောင်းသေးလို့ပါသူသူပြောပါလို့ရတယ်အကြောင်းပြရမလားအဲ့ဒီအကြောင်းတောင်းရတာ ICPS ရဒါကြောင့်အကြောင်းတောင်းလို့ရတယ်အများစုတော့ဆရာတွေကအဲ့ဒီ main စာချုပ်ဒီတစ်ခုက ICPS ရကိုကညာ ICPS ရကတော့လူလူတို့တန်ဖို့တကယ်ထားတော့နိုင်တယ်ဒီအများစုကတော့နော်ကြောလို့ဆိုပါတော့ကွာသင်တာတင်တာရှိတယ်ဒါမို့အဲ့ဒီမှာတော့ဟိုဒီရည်ရတာဆိုတော့ ICPR ကိုရလောက်ကြတဲ့ကြရတဲ့အခါကျိုးသင်တာတင်တာရှိရဲ့တွေ့အမှတ်မထူတာများတယ် ICPR ရတော့သင်တာတင်တာမရှိဘူးစင်ကြီးပြီးလို့ရတဲ့ပဲဒီဘက်ကမှတော့ဘုဒ္ဓမတ်ထူကြတာများတယ်အခုတော့ကျွန်တော်တို့ကစင်ကြီးပြီးပြီးမပြီးဘူးကိုရလောက်ကြောင်းပါလားရှိတယ်ပြန်ပြန်ပါလက်ချေကိုယ်ကိုသွားပြီးတော့စွပြီးပပြီးနေတယ်ကျွန်တော်တို့ရဲ့အတူတူကြုံကြည့်ရအောင်လောကမဲ့အားတော့ရသွားပြီဘာလို့ဆိုတော့ ICS ကကိုကျွန်တော်တို့နိုင်ငံကတရားဝင်တစ်ပါးပြုလိုက်နော်ရပြီတော့လားပြီဆိုတော့အဲ့မှာကြည့်ရအောင်ဘာလို့ဒီကျွန်တော်တို့ကဒီပြည့်ရည်တွေကိုကျွန်တော်တို့ကတော့အဲ့လိုများဒီမှာစတဲ့နိုင်ငံတွေကတော့ရုပ်ရှင်ပြောသွားပြီးဒီအားတွေလိုက်တော့မယ်เนาะကျွန်တော်တို့ရဲ့ဟိုအပင်းရည်တွေကိုမလိုင်းမတ်ထုတ်ချင်တဲ့ဝိခာရှစ်မှာတက်ထလာတယ်ပုံမှန်တရားအ300ဒီစက္ကန့်အမီတော့ပုံမှန်300လည်းဘူးသိပြီရှိရဲ့เนาะအဲ့ဒီမှာတက်ထလာတာရှိပါတယ်ဒါအတူတူလေးပေါ့ကျွန်တော်ရှိခုနေဒေတာသင်္ကေတတွေကဒီပြုလို့ရှိတဲ့အပင်းကိုဒီပြည့်တဲ့နေပါเนาะအဲ့မှာတက်ထလာတာရှိရဲ့အခုကျွန်တော်ကြည့်အောင်ကျွန်တော်ပြည့်ရည်တွေโอเคဓမ္မတိုင်းလေเนาะအဲ့ဒီကံရတဲ့နေရာဒီကိစ္စကပါပါချုပ်ပေါင်းလာဆိုတော့ချုပ်ပေါင်းတယ်ဓမ္မတိုင်းဆိုဓမ္မတိုင်းရမှုဆိုတော့မသိဟုတ်တယ်လားအဲ့ဒီသိကြတာကျွန်တော်တို့ကပြင်ထားပါတယ်ဆိုတော့အဲ့ဒီရှိရတာနဲ့ဓမ္မတိုင်းမှာမသိဘူးဆိုတော့ဆက်ပြီးတော့ချုပ်ပေါင်းတဲ့နေရာမှာဒါဆိုကျွန်တော်တို့ကတော့ဓမ္မတိုင်းရတယ်ဆိုရင်တိုင်ပြရတဲ့နေရာဒီဆိုတော့လူလာနော်အဲ့ဒီကံရတဲ့နေရာကတော့ပါနေလဲဆိုကြည့်အောင်ပါကျွန်တော်တို့အုတ်ချုပ်ရည်ကံရတာကံရရတယ်နော်တကယ်ကံရတယ်ပြီးတော့တရားစီရင်တဲ့ဆိုင်ရည်နေရာမှာကံရရတယ်ဥပဒေကြီးနေတဲ့ဆိုင်ရည်နေရာမှာကံရရတယ်နောက်တစ်ခုကတရားဝင်စုမှုကြီးရန်ကုန်တဲ့ဆိုင်နော်အဲ့ဒီကံရတဲ့မှာကံရရတယ်နောက်တစ်ခုတော့အခုကျွန်တော်နိုင်ငံရဲ့ဒီမနိုင်ငံလူတွေကိုဒီမှာကံရရတယ်ဒါတိုင်ချားနိုင်တဲ့နေရာမှာနော်လုတ်ပြီးချင်မလုတ်ပြီးချင်ဟိုကြာချင်းပြီးချင်ရတော့သူ့ရဲ့ process ကပါတော့ဟိုဒီသွားတယ်เนาะဆိုတော့ဒ
ဒါကြည့်ရအောင်ချွေရရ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 ရကျေရောလူနေတရားရုံးမှာဆက်တယ်။ဘာကြီးနေမှာတရားရုံးကိုမရှိဘူး။တော့လူနေရာကတည်းကအိမ်နေရာမှာတရားရဲပြည့်ရတဲ့ကြောင့်ဖြစ်ဖြစ်ဥရိကြီးကောင်းကြီးတော့ပြည့်ပြည့်ရတဲ့မှာကောင်းကြီးတော့ကျေရောအောက်ဆုံးကျေရောခင်ဗျားတို့ကဆက်နေတယ်လို့ဆိုတော့တွတ်တော်ဆုံးပြည့်ရတော့ကျေရောတော့ဒီကတော့တော့ဒီဒီပြည့်တော့တာတဲ့အိမ်ရာကိုစစ်စစ်ကျင်းပါတော့လို့ခိုင်လို့ရပါတယ်တကယ်ကွာပါတော့ဥရိစုရဲ့ယန္တရာပါနောက်မဆိုသူကတော့တဲ့ဆုံးထုတ်ပြရတဲ့လူတွေဖြစ်လာနော်ဒီတော့အောင်လို့ဒီမှာဖြစ်တဲ့အတွက်ကျွန်တော်အနေနဲ့ဆိုနေသေးတယ်နော်ဒီနေရာရောတောက်တော့ဆိုလို့ရတောက်တော့ဒီနေရာကိုခါတာဆိုတော့တိုင်ရောရပါတယ်နောက်တော့အဲ့မှာမတိုင်ရှိဘူးဆိုရင်လည်းဟိုကတက်တက်ရတယ်တော့သူတို့ဒီမှာနေတဲ့ VIP commission ပေါ့နော်နိုင်ငံတိုင်းမှာရှိဒီမှာနေတဲ့ VIP commission မှာနော်ဒီတော့ဒီမှာလည်းဒီကေကွန်ရှင်ရဲ့အားရအချိန်များပြီးတော့နည်းနည်းတော့တုံလာပြီးတော့သူ့ရဲ့အချိန်ကငါးမိနစ်မှာဆက်တော့လွန်ကျူပဲထွက်လိုက်တယ်နော်ပြီးရင်ပြီးချင်တာလည်းစီရင်လေးပါအဲ့တော့ဒီစီရင်ခင်းတတ်တယ်လေလူတွေချင်းရောတော်တော်တက်တယ်ဆိုတော့ပြင်ပြီးနော်ဆိုတော့နိုင်ငံတော်ရှိမှဆိုပြီးဒီကေကွန်ရှင်မှာကျွန်တော်ဆက်ပြရပါမယ်ဘလို့နည်းစီစီကျွန်တော်တို့ company ကရှိရဲ့မဟာရေလို့ခေါ်တဲ့ဘာရေတိုင်းတက်လာတယ်မနက်ကလူပြေကွန်ဆီယဝက်ဘ်ဆိုက်မှာပြည်ရပါတယ်။တော့နောက်တစ်ခုကဒါသူ့ရဲ့တမိုင်ကြောင့်လို့တော့မနက်ကလူပြေကွန်ဆီကိုပြည်ရဖွင့်ရဲ့တော့ဖော်ရပါလိမ့်ရှိရဲ့မဆက်ဆက်ကြံပေးပါတော့ဆက်လာလို့ရှိရဲ့တော့ဒီကိစ္စရဲ့ရာတော့ကြက်လည်းရတာတော့ဒီရဲ့ဒီလို့ဒီစရာရဲ့ပါပေါ့။နော်ဒါရရဲ့လူပြေကိုပြရမယ်။တော့အဲ့ဒီမှာပေါ့လေချက်ပြီးလိုအပ်တာမျိုးပါတယ်။ဤတော့ဒါကဒီကလာဘောနောဒုပိယချုပ်ဖို့ပြည့်ရောနေပါတော့တော့ဘလူတွေလုတ်ကြလေဆိုလိုက်ကျွန်တော်တို့ကံတော့လည်းပြရမယ်ဘယ်လိုအစိုးရရဲ့ကံတော့လည်းပြရမယ်ဒါကလည်းကားကတော့နော်ကျွန်တော်တို့ကံတော့ဒီပါလေးဖြစ်နေတယ်ဒီမှာကျွန်တော်တို့ကိုယ်တိုင်လက်ပြီးတိုင်နိုင်ရတယ်ကိုတီးတလောက်ကိုတက်တော့လေသူ့ဝင်ကြည့်ပြန်ပြီးတော့ညောက်ဝင်ပြရမယ်ဒီလိုပြေကြောင့်လည်းပတ်သက်တယ်နော်။တိုင်ရမယ့်နေရာမှာပေါ့နော်။ပြီးရဲ့နေရာတွေကိုပြင်မယ်။ပြီးရင်ကျွန်တော်တို့နေရာတွေချုပ်အောင်လုပ်ပြီးကျွန်တော်တို့ကအောက်ဝန်ကြီးရတာပါလာတော့ကျွန်တော်ကလွတ်ဆုံးလုပ်ပြီးကျွန်တော်လုပ်မယ်။နောက်ဒီကိစ္စတွေကြောင့်လည်းပြန်လာမှာကြီး။နော်ဒါကြောင့်ဒီလိုလုပ်တဲ့အခါအားအားလေးရှိတယ်။နော်အဲ့တော့အစိုးရရဲ့လုပ်တဲ့အခါအားကြီးအောင်ကျွန်တော်တို့ကညာလေးပြတော့လုပ်လို့နိုင်ရဲ့ပြူလေပါတယ်လူပြင်ပေါ်မှာဒီကလိုက်တာကိုရှင်းရမယ်ပြီးတဲ့အခါကျတော့လူပြင်ရဲ့ပတ်သက်တဲ့ကျွန်တော်တို့ PDP ရဲ့အသိတွေမြင့်လာအောင်ပြင်ဆင်ပေးတဲ့လုပ်ငန်းတွေညာကြည့်တော့အခုစစ်စစ်ကျွန်တော်ဒါလာလုပ်တယ်ဆိုတာဒီလူပြင်ရဲ့ပတ်သက်တဲ့ပြင်ဆင်ပေးမှုကိုအစိုးရရဲ့ဖြစ်နေတာပါတော့ဘုတ်တိုင်းတဲ့ပြင်ဆင်ရတဲ့ပြောပြီးတော့ကျွန်တော်တို့ဒါတော့လုပ်ရင်ရပါမယ်ဆက်လာလို့ပြောရတယ်နော်ပြင်ဆင်ပေးလို့ရတယ်အဲ့တော့ဒီဘက်မှာစာပြေပေးပြီးလုပ်လို့ရတယ်နော်ကာပြင်းပြင်းကြီးလောက်ပါပါလေအဲ့ဒါပါလေဆိုတော့ပွင့်ပြုံအခြေခံဥပဒေထဲမှာဥပဒေနဲ့ဆိုင်တဲ့လက်ဥပဒေတွေကိုပြဌာန်းပေးဖို့ပြည်ရဲ့ကကြလို့ဖြစ်ဖြစ်တကယ်လို့ပြည်ရင်ပေါက်ခဲ့တဲ့ဖြစ်ဖြစ်လည်းဖြည့်ရောက်သွားဒီဆောင်တဲ့ပြင်းပြင်းကြီးကိုမလုပ်တာရမှာဖြစ်ပါလေအဲ့ဒီကတော့ဖြည့်ပြီးဆောင်တဲ့ပြင်းပြင်းဆိုတာကတော့ဥပဒေကိုပေါက်ခဲ့လိုက်ရတဲ့နော်ဒုတိယကိုကျွန်တော်တို့ကဘယ်လိုပြန်ပြီးတော့ပြန်စားပေးပါလဲဖြစ်ပြီးပါလေဆိုတဲ့အာယူတော့တခုနောက်တစ်ခုကတော့ဘာမှနားမလည်နဲ့လူပြောင်းရဲ့လို့ခုနကလူခုသိကရှိရှိနေထိုင်နိုင်တဲ့အခြေအနေကြီးမရှိရဲ့အခြေခံလေရရနေထိုင်နိုင်တဲ့ပြည်အောင်သူတို့အစိုးရကလုပ်ပြရတဲ့ဒီရဲ့ဒီရဲ့လုပ်ပြပါနော်အကြောင်းလို့ကျွန်တော်တို့ရဲ့နိုင်ငံရဲ့အားတွေပြည်အရသားတွေပေါ်တယ်လူပြောင်းတဲ့အားတွေကရဲ့လုပ်နေဆိုတော့လူပြေချူပေါင်းမှုကမနက်ကတို့ရဲ့ဖာပြတ်မှာပါပဲဆိုတော့ဒီနေရာလေးမှာပဲကျွန်တော်ရက်လက်ရှင်းရတယ်
ိုနေပြီဆိုတော့တယောက်လာကြတဲ့ဆရာသမားတွေတော့ကျောင်းသူတွေလည်းအားလုံးညီကြပါတယ်မိစ္ဆာရှိတဲ့မိန်းကလေးတွေကကျွန်တော်ပြီးရပါတယ်မရှင်းတာတွေရှိရင်ခံရတာကြောင်းတယ်ဆိုတော့ခံပါပါမယ်နောက်တော့ဒီခေတ်မှာတယောက်လာတယ်ဆိုတာနဲ့ပြီးတော့ဘယ်နေရာမှာဆုံးလဲဆိုတာလည်းဒီတော့ချက်တော်လေးလာကြတယ်ဆိုတော့ခွင့်နဲ့ကြံနေနိုင်ပြီးတော့ပြက်မယ်ဆိုတော့ဒီချက်တော်အသေးစိတ်တော့ပို့ပြီးတော့ညမှာပေါ့နော်ဆိုတော့အခုစတာလေဆိုအနိုင်ရောက်တော့ဒီတော်လေးလေးဆိုတော့ရေးကြလေးများရှိရင်အရှင်းနာလားရှိရင်နောက်စိတ်ပိတာလေးတွေဆိုလည်းတော့စိတ်ပိတူကြံနေမှာပဲအခုလိုလာပြီးတော့လုပ်နေတဲ့အပေါ်မှာပြစ်ပတ်ပေါ့နော်ဆိုတော့ကျွန်တော်တွေကိုဝေဖန်ဖို့အကြံလေးပြုပေးဖို့တော့ဒါပြန်ပါတယ်ဆိုတော့အကြံလေးရအောင်လုပ်နေတဲ့ဆိုရင်အချားချားချားတော့ကျောင်းတွေမှာဒီလိုပဲကျွန်တော်တို့ပြုလို့ပဲသွားလုပ်နေတဲ့အခါမှာအားလေးတော့ဆောင်ပေးတော့ဆောင်းအောင်ဆောင်းအောင်လည်းအားလေးတွေကိုကျွန်တော်တို့ပြောလိုက်တဲ့ဆိုရင်တော့အားလေးကိုတက်လိုက်ပြီးလိုက်ပြီးပြုသွားမယ်ဆိုရင်ပူပူပူကောင်းတယ်ပညာပေးမှုတွေကိုကျွန်တော်တို့ပေးနိုင်ပါတော့နော်โอเคပါ၄၈ရေးပါလို့၄၈ဆိုရင်တော့ကျွန်တော်ရဲ့ပြင်ရတာတော့ဒီမှာပဲရမှာပါဒီသက်ရှိရောအရှိရောမအောင်ကြောင်းလဲကြောင်းပြီနော်အစင်းသေးလို့လာခံရလားဟုတ်တယ်လားဖြစ်တတ်ပါလေအခုလည်းခွာလာပါပဲသို့တော်လည်းယူမရဘူးတော့မရနော်တကယ်ပြီးဒီကံပြုတ်ခြင်းတော့ကျွန်တော်ရဲ့ဇာတော့ဒီမှာပဲပြပါသည်ဆိုတော့ဒီမှာဆက်စင်းစီစဉ်တဲ့ဒီလေးအတိုင်းလားဘာလို့ဖြစ်ရှင်လဲကျွန်တော်ပြီးဘူးဒီတော့စစ်တာပါပြီးပြီဆိုတော့အခုလိုလာပြီးတော့ကျွန်တော်စနေနေ့ရက်ကထလောင်းလို့ပြောကြတာတော့ဒီညရက်ကလည်းဆိုတော့ဘာဖြစ်လဲကွာဆန်ဆန်နဲ့အားလုံးပဲဒီတော့ပြောသွားစုပါတဲ့ဆီမှာနော်ဒီခိုက်သွားတဲ့ဒီနေ့အားလေးဒါမှမဟုတ်ဒီမှာတော့ပြောကြတာတွေခိုင်းလေကိုလို့ပြီးဖို့လည်းတမောင်းတဲ့အတွက်ကြောင့်သားလေးတွေဒါတွေဒီကိစ္စတွေနဲ့ကျွန်တော်ရဲ့ပြောမှုစုမှုတွေနိုင်ဆိုင်သွားတယ်ဆိုလို့ရှိရင်လည်းကျွန်တော်ကိုလို့ပြီးပါလို့ကျွန်တော်အနေနဲ့တရားခံချင်ပါတယ်နောက်လည်းရင်းသိရင်ပြန်ဆုံးချင်ပါသေးတယ်လို့တော့ကျွန်တော်ရဲ့အခင်္ဂနာဒီမှာပဲပြတ်ပါတယ်အားလုံးကိုကြည်စစ်တင်ပါတယ်အခုဒုက္ခရေးဆိုင်ရာအချက်လက်တွေကိုအသေးစိတ်ဆွေးနွေးပြီးတော့ဆရာစောသားလိုင်းကိုကျေးဇူးအများကြီးတင်ပါတယ်ဆရာပြောရတဲ့မှာကျန်ခဲ့ရတဲ့ဒီကူတော်ထည့်ပြောချင်လို့ပါဒုက္ခရေးချုပ်ပေါက်ခံလို့ရှိရင်တိုင်တန်းမှုရန်နေရာတွေပြတ်သွားပါတယ်အဲ့ဒီမှာကျန်ခဲ့တဲ့စင်ရဲအာဒီကူရောဒီပြည်တော်ကျွန်တော်တို့ဒီဒီကိုဒုက္ခရင်ချုပ်ပေါက်ခံအနေနဲ့ပတ်သက်ပြီးတော့အချိန်ကြီးနိုင်ကြရပါတယ်ကျွန်တော်ဒီ website ကိုကြည့်ပြီးတော့ကျွန်တော်တို့ဒီဆက်ပြရမယ်ဒီနေ့ရုံးလိမ့်စာတွေရှိပါတယ်ဒီဒီလိုရတဲ့လေးရှိကျွန်တော် website ကျလာပါတယ်အဲ့ဒီမှာကြည့်ပြီးတော့ကျွန်တော်တို့ဒီကိုအချိန်ကြီးနိုင်ကြလို့ရပါတယ်ဒုက္ခရင်ချုပ်ပေါက်မှုပန်ကြရမယ်တိုင်ကြလို့ရပါတယ်ကျွန်တော်တို့ယူလာပြီးတော့ဖြည့်ရှင်းဆောင်ရွက်ပါမယ်အခုလိုမျိုးဒီဇူမီဝလေးကိုမင်းကြီးတွေတက်ရောက်ပြီးရဲ့သမဏဒီအားလုံးရှိပါဆရာဆရာမတွေတော့ဘာမှမဟုတ်ဘူးကိုယ်တိုင်ပွဲစားနေဆုံးထိုင်ပြီးတော့နားထောင်ပါတယ်အကျန်းကိုကျေးဇူးတင်ပါတယ်ကျွန်တော်တို့ခန္ဓာလေးကိုဇူမီဝလေးကိုဒီနေရာမှာနေကျန်လာပါဘူးအားလုံးကိုကျေးဇူးအထူးတင်ပါတယ်နောက်တစ်ချိန်ဒီနေရာမှာကျွန်တော်တို့ပြန်ပြီးတော့送家吧，阿龙姐，对吧？